Hello, alo chơi đó. Hậu cho bài gì ạ? Ok, hơi bị nó gì? Ta đây nhìn khỏi lại mày. Hình thế gì nhau bị lá? Hình thế gì? Sorry. Hình thế gì mù mà. Ông có miệng nhau bị lá. Rồi gì à? Ông không bị nhau bị lá. Ông không bị nhau bị lá. Ông tên gì nhau bị lá. Hậu giáo bảo sao? Ý tình giả chó Hậu giáo bảo bị sao? bóng nha bài tú bóng nha bài tú cha mi kinh chứ snow Yêu bà vì y bì dấu sao? Yêu bà vì sao? hình sáng Yêu bà vì sao? hình ta suy Hậu giáo bà vì sao? Nên bị bị kinh. Yêu bà vì sao? Con mẹ đồ. Con mẹ đồ yêu bị lá. Con sư tùy. Con sư tùy yếu yêu bị lá. Lê bì u yêu bị lá. Bây giờ tôi có thể nói bí dầu thon yêu bị lá. À, hồi giờ vậy. Sư tử ra xong lại yêu bị lá. Hồi giờ bị gì à? Sư quỷ rỉ yêu bị lá. Hồi giờ bị gì à? Tất tù hả yêu bị lá. Hồi giờ bị gì à? Tất tố tỷ giả áo yêu bị lá. Tất tố tỷ giả áo. To bốn hả yêu bị lá. Giờ bị gì à? Giáo quân luyện giao bị lá. Sao bảo gì à? Giáo cho một luyện giao bị lá. Không giáo bảo gì à? Ok. Sẽ là tao giao gì nữa? Có mẹ tôi giao. Có mẹ tôi giao bị. Ồ. Yên đi chơi đúng không ạ? Assessment bị qua bị lá. Bella bỏ tiền ai vậy là đi bán cá bông đi lấy đi vào villa đi vào nhà villa gì phi sẽ bị rồi gì phi là đi lấy sẽ cho bông đi lấy Hello, mami già là? Ok, Ok, nó tìm vai nó, hobby. Rồi. Giờ cái cô đơn này quay đi rồi, cho nó chịu ví dụ. Giờ gì bây giờ nó? Rồi thì mà cho nó đâu thì vay không? Tất đi gần á, bên này cũng xí lấy rồi, để cũng xí để, bây giờ tất đi gần á, để cũng xí để bộ. Rồi thì mà cho nó đâu, bây giờ tôi ấy xoay mày. Bây giờ tôi xử rồi, cho nó đâu vào lâu lấy rồi. Graphic window đó nó brush color sẽ video cho nó đó ấy brush color của bài bên lên gì đó bây giờ blue rồi cho bên này mày hợp ý rồi bây giờ thì ba bông xuống bên lên gì đó cho nó được bây giờ tất cả bây thì bông đi của xuống mày bỏ nó đó thì mà thì tất cả này nó thì tất cả này cho nó được sống mà đi bài thì bù lùi nó thì tất cả này cũng xuống bên dưới cho nó được graphic window đó draw line này phía gì cho nó được print print này phía gì cho nó xoay đấy nó có phần mình được draw triangle này phía gì có phần mình được print triangle này phía gì cho nó xoay lùi ra đấy rồi cho nó đi mà outline gì xoay mà phía đấy cho nó draw triangle rồi cho nó dùng lại mẹ
เออทรายตะคู่มาส่งแม่เป็นคู่ชื่อเลยต้องคู่ชื่อเลยเออไอ้ต้องคู่จะต้องแทนไหมทีกองที่แม่ด้วยส่วนนี้ตรงยักษ์ก็มาตรงยักษ์เนาะเออทีแม่ด้วยส่วนนี้ตัวที่ชิ้นเสกมาเตียช็อกเสกเนาะเออดีมา h1 y1 h2 y2 เนาะตัวคู่ก็ว่าเลยว่า h3 y3 ทีแม่ด้วยส่วนนี้ตัวที่เอฟยูเตียเนี่ยมาเนาะเตียเนี่ยมาเท่าไหร่สิเลยสรเตียเนี่ยมา60วันวันยูเลยเตียเนี่ยมา60มาสิเลยจํานวนตัวที่เตีย60กอมาเตีย60เนาะถ้าซินดีอัปยังด้วยตะคู่ปีไว้แล้วตะคู่เราทัดซวยมั้ยเนาะแล้วตะคู่ทัดซวยมั้ยสรดีตริกันด้วยซวยมั้ยเนาะเรามาดีดรอนเนี่ยไปยิงซวยท่าเลยเว้ยเนาะบามาจนฟรีนี่บารูเนี่ยจองไม่เลิกได้ปูดรอนเนี่ยยิงซวยมั้ยလေကူလေကူအရင်ထောင်းနေဆွဲမှာပေါ့နော်အဲ့တော့ဒီဒုတိယဖိုင်ကအတွက်ဆိုရင်နော်သူရဲ့အမှတ်ဒီဒီအမှတ်ဒီဘယ်လောက်မှရှိလဲဆိုတော့ HWU 320 YWU ကဒီမှာ3ညနဲ့တန်းနေတယ်ကြောင့်မတော် YWU ဒီ320 3ညဆောက်ပြီးကျွန်တော်တို့တတိယမုတ်ဆွဲမှာဖြစ်တယ်တကြောင်မလို့ graphomedio.try ဆိုပြီးတော့320 3ညဆိုတာအမှတ်တမှတ်အနောက်မှာတက်ကူဒီနေရာဒီနေရာဒီဘလောက်လဲ h1u 100နဲ့မှ60နော် y1u 80နော် y1u က80ပြီးတဲ့ကြောင့်လို့အဲ့ဒါ160 80နော်နောက်ဆုံးမှတ်တက်ကူကဘာလဲဆိုတော့အားလုံးရဲ့စုံမှတ်ဖြစ်တယ်နော်ဒီနေရာသူဒီဘလောက်လဲဆိုတော့ h1u 160 y1u 160 160 160နော်အဲ့တော့တတိယကနေခုဆွဲပြီးွားတဲ့ခါမှာတစ်ချက်လောက် run နဲ့ကျွန်တော်ခေါ်ပြီးတော့ကြည့်လိုက်တဲ့ခါဒီလိုမျိုးပုံရင်တစ်ခုရလာမယ်။နော်အဲ့တော့နှစ်ခုတည်းပဲရသေးတယ်။အဲ့တော့၄ခုလေးတဲ့အတွက်ကြောင့်ကျွန်တော်၄ခုလုပ်ပြီးအောင်ဆွဲမယ်။တတိယမှာတစ်ခုကပါလဲဒီတစ်ခု။အဲ့တော့ဒီတစ်ခုအတွက်ဆိုရင်ဒီကောင်ရဲ့အမှတ်ကဘယ်လောက်လဲဆိုတော့ h1u 320 y1u 320နော် h1u 320 y1u 320เนาะเออนอกจากตําแหน่งด้วยเนาะนอกจาก h2y2 ด้วยส่วนนี้เนาะเราดีอําแหน่งก็อยู่มั้ยป่ะอะแล้วดีอําแหน่งก็เป็นญามาชื่อเลยส่วน h1u 240 y1u 160เนาะဒီมาလေ h1u 200แน่มา40มาရှိတယ် y1u 100แน่มา60มาရှိတယ်240 160ป่ะเนาะแล้วสมมุติเรา h3y3 ด้วยส่วนတော့ดีอําแหน่งดีอําแหน่งก็ท้องสัตว์ใด h1u 160 y1u 160มาရှိတယ်เออ160 160ป่ะเนาะအဲ့တော့ဒီဟာလဲပါလဲဆိုတော့ triangle ကိုဆွဲတာဖြစ်တဲ့အကြောင်းမလို့ဒီမှာအဲ graphic window.dra draw triangle ဆိုတော့လည်းဆွဲမယ်ပြီးွားရင်ကျွန်တော်တို့ဒီအမှတ်လေးတွေကိုထည့်လိုက်မယ်ကဲပြီးရင်ကျွန်တော် run နဲ့တစ်ချက်လောက်ကြည့်ကြည့်မယ်เนาะ run button ကိုနှိပ်ပြီးကြည့်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာဒီစက်ကြပုံလေးရဲ့ကျွန်တော်တို့၄၃ခုမြောက်เนาะဒီ data လေးကိုကျွန်တော်ရပါပြီပေါ့အဲ့တော့နောက်ထပ်၄ခုမြောက်တစ်ခုကျွန်တော်လိုက်ပြီးတော့ဆွဲမယ်เนาะ၄ခုမြောက်ဆိုတော့ဒီဟာပေါ့အဲ့တော့ဒီဟာတက်ဆိုရင်ကျွန်တော်တို့က h1u 3ညเนาะ y1u 320 3ညကွန်မာ320မှာရှိတယ်3ညကွန်မာ320မှာကတစ်ခုအဲ့နောက်ထပ်တစ်ခုကပါလေဒီနေရာဒီနေရာတက်ဆိုရင် h1u 100နဲ့မှ60 y1u 200နဲ့မှ40เนาะ160 240မှာရှိတဲ့အကြောင်းတို့ကိုကျွန်တော်တို့160 240နောက်ထပ်တောက်တစ်ခုအတွက်ဆိုရင်ဒီကြဒီအတက်ဆိုရင် HWU 160 YWU 160မှာရှိတဲ့အတွက်ကျွန်တော်တို့သူ့ကိုကျွန်တော်တို့က HWU မှာ160 YWU မှာ160ကျွန်တော်ယူပြီးလိုက်မယ်အဲ့တော့ဒီကောင်လေးဒီကောင်ကိုလည်းကျွန်တော်ဘာနဲ့ဆွဲမလဲဆိုတော့ draw triangle နဲ့ဆွဲမှာဖြစ်တဲ့အတွက်ကျွန်တော်တို့ graph window dot draw triangle ဆိုပြီးကျွန်တော်တို့ကဒီအမှတ်လေးတွေကိုအဲ့ဒီအမှတ်ထဲကိုထည့်ပြလိုက်မယ်အဲ့တော့ဒါကို run ကြည့်လိုက်တဲ့အခါမှာကျွန်တော်ဘာရပါပြီလဲဆိုတော့เนาะဒီ triangle ၄ခုရပါပြီအဲ့အဲ့ triangle ၄ခုဒီဘာရောင်နေဖြစ်မယ်ဆိုတော့အပြာရောင်နေဖြစ်တဲ့တဲ့ကြောင့်ကျွန်တော်တို့က brush color ကို blue ဆိုတဲ့ဟာနဲ့ကျွန်တော်ထားထားလိုက်တယ်အဲ့ပြီးွားရင်ကျွန်တော်ဒီကောင်လေးအကုန်လုံးမှာ drop triangle ဖြစ်နေတဲ့ဟာတွေအကုန်လုံးကိုကျွန်တော်ဘာလုပ်မလဲဆိုတော့ fade triangle เนาะဒါတွေအကုန်လုံးကျွန်တော် copy ကူးလိုက်မယ်ကူးပြီးွားရင်ဒီအောက်မှာကျွန်တော် control v ချဒီ draw တွေဖြစ်နေတဲ့အကုန်လုံးကိုကျွန်တော်ဘာတွားထည့်မလဲဆိုတော့ fade triangle ဆိုပြီးတွားထည့်မယ်เนาะဒီ draw ဆိုတဲ့စာလုံးကိုဖြတ်မယ် free triangle ပေါ့အဲ့ဒါမှသာကျွန်တော်ဒီနောက်ကအမှတ်လေးတွေကိုရေးရတက်တာမယ်ပေါ့နော်ရေးစရာမလိုဘူးတခါတည်းပြီးွားမယ်เน
เนาะอ่อฟื้นถ่ายไงเลยกูคุณรู้ดีมาพันธุ์ดีไล่บีแล้วพายองเนี่ยพันธุ์ดีท่าละเลยสิรอเนาะพายองเนี่ยพันธุ์ดีท่าละเลยสิรออปยองเนี่ยพันธุ์ดีท่าละเนาะอปยองเนี่ยพันธุ์ดีท่าละจํานวนดีหาอูจํานวนเอาปูไล่มั้ยเนาะอปยองเนี่ยอปยองเนี่ยพันธุ์ดีท่ามาตีตาอูดีเอาปูไล่บีအဘိပိဒါရန်ချိလိုက်တဲ့ခါမှာဗာရလဲဆိုတော့ကျွန်တော်တို့အပြာရောင်တတိကံလေးခုကိုရပါတယ်အဲ့တော့နောက်ထပ်တစ်ခုလိုတာကနောက်ထပ်လိုတာကဘာလဲဆိုတော့အဝါရောင် triangle လေးတွေလိုတယ်အဲ့တော့ wire triangle အတွက်ကျွန်တော်နောက်ထပ်ဗာထပ်ဆွဲမယ်ဆိုတော့အဲ graph window dot draw triangle နဲ့ကျွန်တော်ထပ်ဆွဲမယ်အဲ့တော့ထပ်ဆွဲမယ်ဆိုတော့ဒီကောင်ရဲ့အမှတ်ကဘယ်လောက်မှရှိလဲဆိုတော့နော်ဒီကောင်ရဲ့အမှတ်စီဘယ်လောက်မှရှိလဲဆိုတော့ hwu 160 ywu 3ညမှရှိတယ်နော်အဲ့တော့ hwu 160 ywu 3ညမှရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီမှာ160.3ညနော်နောက်ထပ်ဒီအမှတ်ကိုကြတော့ကျွန်တော်တွက်လိုက်တဲ့အခါမှာ hwu 80 ywu 80မှရှိတဲ့အတွက်ကြောင့်မလို့သူ့ကိုလည်းကျွန်တော်တို့က80.80ထပ်ပြီးတော့ထပ်ပေးမယ်ပြီးတော့နောက်ဆုံးတစ်ခုကပါလေဒီမှာဒါကပါလေဆိုတော့ hwu 160 ywu 160မှရှိတဲ့အတွက်ကြောင့်မလို့သူ့ကိုလည်းနောက်မှာကျွန်တော်တို့160.160လို့ထပ်ပြီးပြလိုက်မယ်အဲ့တော့အဲ့တော့အကုန်လုံးဖြည့်ပြီးသွားတဲ့ခါမှာဘာလုပ်မလဲဆိုတော့ကျွန်တော်တို့ကခုနကအတိုင်းပဲ graph window dot dot triangle ဆိုတဲ့ဟာနဲ့ကျွန်တော်တို့ဆွဲမယ်အဲ့တော့ဆွဲပြီးတော့ရက်လာတဲ့ဟာအထည်ကိုကျွန်တော်တို့ကဘာထပ်မလဲရောဒီတန်ဖိုးလေးတွေကိုပြစ်ထည့်လိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ဘာရမလဲဆိုတော့နောက်ထပ်တတိကံတစ်ခုဆွဲပြီးသားဒီမှာပေါ်နေမယ်နော် color တော့ထပ်ပြီးတော့ထည့်ရမှာပေါ့နော်ကျွန်တော်တို့ color တော့မထည့်ရသေးဘူးဟုတ်ပြီနောက်ထပ်ကျွန်တော်တို့တတိယကခုတော့ပါလဲဆိုတော့ဒီတတိယကံဆွဲမယ်အဲ့တော့ဒီတတိယကံရဲ့ဒီအမှတ်ကဘယ်လောက်လဲဆိုတော့ hwu 320နော် ywu ကဘယ်လောက်လဲဒီမှာဒီအမှတ်ရှိတဲ့နေရာဒီ ywu ဒီ160 320 160ပေါ့အဲ့တော့320 160အဲ့နောက်ထပ်ကျွန်တော်တို့အမှတ်ပေါ့နော်ဒီအမှတ်အတွက်ကျွန်တော်စဉ်းစားမယ်ဒီအမှတ်အတွက်ဆိုရင် hwu 240 ywu 80 240 80နော်အဲ့တော့240 80ဖြစ်တဲ့အတွက်ကျွန်တော်ဒီမှာကျွန်တော်တို့ကကောမာခံလိုက်မယ်ပြီးရင်240ကောမာ80လို့ကျွန်တော်ရေးလိုက်မယ်ဒါနှစ်မှတ်ရပါပြီเนาะနောက်ဆုံးတစ်မှတ်ကပါလဲဒီနေရာဒီနေရာဒီထုံးစံတိုင်း hwu 160 ywu 160မှာရှိရတဲ့ကြောင့်မလို့သူ့ကိုကျွန်တော်တို့ကကောမာခံလိုက်ပြီးတော့160ကောမာ160လို့ကျွန်တော်ပေးလိုက်မယ်အဲ့တော့ဒါလေးပဲเนาะကျွန်တော်တို့ဘာနဲ့ဆွဲရမလဲဆိုတော့ draw တွင်ပဲဆွဲပါဖြစ်တော့ကျွန်တော်တို့ graph window dot draw triangle ဆိုပြီးကျွန်တော်ယူပြလိုက်မယ်ပြီးရင်အဲ့ဒီခွင်းစာခွင်းပိတ်တဲ့ကိုခုနကကျွန်တော်တို့ရှာထားတဲ့နော်ကြည့်ထားတဲ့တန်ဖိုးလေးတွေကိုထည့်လိုက်မယ်အဲ့တော့ကျွန်တော်တို့ဒါကို run ကြည့်လိုက်တဲ့အခါမှာတတိကံတစ်ခုရလာပြီနော်လေးဆက်ချပုံအတွက်အဲ့တော့ဟုတ်ပြီနောက်ထပ်ကျွန်တော်တို့တတိကံတစ်ခုထပ်ဆွဲမယ်အော်ဒီတတိကံအတွက်ဆိုရင်သူဒီ hwu ဘယ်လောက်မှရှိလဲဆိုတော့180မှာရှိတယ်180မဟုတ်နော်ဒါ160160မှာရှိတယ် ywu ဘယ်လောက်မှာရှိလဲဆိုတော့320မှာရှိတယ်เนาะ320နဲ့160နဲ့တန်းမှာရှိတယ်ဒီအမှတ်ကြီးအဲ့တော့160နဲ့320ပေါ့ hwu h ကိုအရင်ရေးရတယ်ဆိုတော့160 320အနောက်ထပ်ကျွန်တော်တို့အမှတ်တမှတ်เนาะနောက်ထပ်အမှတ်တမှတ်တွဲဆိုရင်ဘယ်လောက်လဲဒီကောင်ဒီအမှတ်တွဲပြောဆိုရင်ဒီအမှတ်တွဲဆိုရင်ဒီနေရာဒီနေရာဒီ hwu 240 ywu 240မှာရှိတယ်เนาะအဲ့တော့ကျွန်တော်ဒီမှာ240ywu 240เนาะနောက်ကျွန်တော်တို့ h3/3 အတွက်ဆိုရင်သူဒီထုံးစံတိုင်းဒီမှာရှိရတော့ကျွန်တော်တို့ဒီအမှတ်ဒီเนาะ160 hwu 160 ywu 160မှာရှိတယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာဘာရေးမလဲဆိုတော့160ကောမှာ160ကိုရေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ကစုံမှတ်သုံးမှတ်လို့ရပါပြီဆိုတော့ထုံးစံတိုင်း graph window dot dot triangle ဆိုပြီးကျွန်တော်တို့ယူလိုက်မယ်ပြီးရင်ဒီတန်ဖိုးလေးတွေကိုနောက်ခွေးနဲ့ကိုထပ်ပေးလိုက်မယ်ပြန်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့မှာနောက်ထပ် triangle 3ခုမြောက်ကိုရလာပြီနောက်3ခုမြောက်ရလာပြီဆိုရင်ကျွန်တော်တို့4ခုမြောက် triangle ထပ်ပြီးတော့ဆွဲမယ်အဲ့တော့4ခုမြောက် triangle ထပ်ဆွဲမှဆိုတော့4ခုမြောက် triangle ကဒီ triangle အဲ့တော့ဒီ triangle ရဲ့ဒီအမှတ်ဒီဘယ်လောက်လဲဆိုတော့ hwu 3ညနော် ywu 160 3ည160မှာရှိတယ်အဲ့တော့ကျွန်တော်တို့ကဒီအမှတ်ဒီ G ကိုဒီမှာရေးလိုက်မယ်3ညကောမှာနော်3ညကောမှာ160ဟုတ်ပြီနောက်ထပ်ဒုတိယ h2/2 တွဲကဒီအမှတ်ဒီအမှတ်တက်ဆိုရင် hwu 80 ywu 240မှာရှိတယ်နော်80 240ဟုတ်ပြီကျွန်တော်တို့ဒီမှာလည်း80 240လို့ကျွန်တော်ပြောင်းထည့်လိုက်မယ်အဲ့
တော့ထည့်ပြီးွားတဲ့ခါကျရင်နောက်ဆုံးကျွန်တော်တို့တတိယအမှတ်ကပါလဲဆိုဒီအမှတ်ဒီမှတ်ဒီထုံးစံတိုင်း H1 ကို160ဝင်ယူ160မှာရှိတဲ့အတွက်ကြောင့်မလို့160ကောမှာ160ပေါ့ဟုတ်ပြီနော်အဲ့တော့ဒီမှာ160ကောမှာ160ထည့်လိုက်ပြီအဲ့တော့အမှတ်ဒီကုန်လုံးထည့်ပြီးွားဆိုရင်ထုံးစံတိုင်းကျွန်တော်တို့ဘာဆွဲမလဲဆိုတော့ graph window တော့ draw triangle နဲ့ကျွန်တော်တို့ဒီအမှတ်လေးကြီးကိုဒီ triangle ထဲကိုထည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့မှာဘာရပါလိမ့်လဲဆိုတော့နောက်ထပ်ကျွန်တော်တို့ triangle ၄ခုကိုရပါတယ်အဲ့တော့ဒီ triangle လေးကိုဒီတိုင်းထားမှလားဆိုတော့မဟုတ်ဘူးကျွန်တော်တို့ဘာထပ်ဖြည့်ဖို့လိုသေးလဲဆိုတော့ color ထပ်ဖြည့်ဖို့လိုသေးတယ်အဲ့တော့ဘာ color ဖြည့်မှလဲဆိုတော့အဝါရောင်ဖြည့်မယ်အဝါရောင်ဖြည့်ချင်တော့ကျွန်တော်ဘာထပ်တက်မလဲဆိုတော့ကျွန်တော်အဝါရောင်ပြောင်းပြေးလိုက်မယ်အဲ့တော့ graph window dot blush color ဆိုတဲ့အဟာကိုကျွန်တော်တို့ဘာအောင်ပြောင်းပြေးမလဲဆိုတော့ yellow ဆိုတဲ့အောင်ပြောင်းပြေးလိုက်မယ်အဝါရောင်ပြောင်းပြေးပြီးွားပြီဆိုရင်ဒီအပေါ်မှာရေးထားတဲ့เนาะဒီတတိကံ၄ခုလုံးကိုကျွန်တော်တို့ကအောက်ကို copy ကူးချလိုက်မယ်အဲ့တော့ draw နဲ့ကျွန်တော်ရေးမရဘူးမရေးရဘူးဘာလဲထည့်ရေးရမလဲဆိုတော့ဒီကရေးရမယ့်ဟာ draw ဆိုတဲ့နေရာမှာ fade triangle နဲ့ကျွန်တော်ရေးလိုက်ပြောင်းရေးလိုက်မယ်เนาะအဲ့တော့၄ခုလုံးကိုကျွန်တော်တို့ကဘာနဲ့ပြောင်းရေးမလဲဆိုတော့ fade triangle နဲ့ပြောင်းရေးမယ်နော်ဖေးထွက်ရခင်လည်းပြောင်းပြီးွားရင်ဒီမှာ run ကိုနှိပ်လိုက်အဲဒါဆိုဒီမှာကျွန်တော်လိုချင်တဲ့နော်လေဆက်ချပုံကြီးကိုရလာအားလုံးရရလားအဲ့ဒီဟာကိုလေနားတော့နားလဲရလားပြီးွားကြပြီလားဆရာကုတ်လေးတစ်ချက်တော့ရလာကုတ်ကတော့အဲ့လောက်ကြီးမခက်ခဲဘူးနော်ဒီဟာဒီကုတ်ဒီကုတ်တွေပဲပြပြရေးရလေเนี่ยล่ะเนี่ยเหรอล่ะเนี่ยล่ะสิบดุริปี้ว่าอยากอีกแล้วเนาะจะเช็คจริงมั้ยပြီးသေးတဲ့သူတွေများရှိကြလားတော်များပြီးွားကြပြီနော ရောပြီးွားကြပြီဆိုတော့ကျွန်တော်နောက်ထပ်သင်ခန်းစာအသေးလေးဆက်သွားမယ်နော်အဲ့တော့နောက်ထပ်သင်ခန်းစာအသေးကဘာလဲဆိုတော့ကျွန်တော်တို့ကဒီ rectangle เนาะတနည်းအားဖြင့် rectangle နဲ့ square ပေါ့အဲ့ဒီအရာကိုရေးဆွဲတဲ့သင်ခန်းစာလေးပဲရှိမှာတော့တတိကံပုံဆွဲပြီးွားပြီဆိုတော့ဒီခါမှာကျွန်တော်တို့ဘာဆွဲမလဲဆိုတော့ဒီ downward student bond လေးတွေဆွဲမှာပေါ့အဲ့တော့ downward student bond လေးတွေကိုဆွဲတဲ့ခါကျရင်အဲကျွန်တော်တို့ဆွဲလိုက်တဲ့ downward student ဒီเนาะအလျားရောအနံ့ရောတူညီနေမှာဆိုရင်အဲ့ဒါကိုကျွန်တော်ဘာအနေနဲ့တတ်မှတ်လိုက်မလဲဆိုတော့ square အနေနဲ့တတ်မှတ်လိုက်မှာပေါ့အဲ့တော့အရှိမှာကျွန်တော်တို့ဆွဲခဲ့တဲ့ပုံစံအတိုင်းပဲเนาะဒီ rectangle မှာလည်းကျွန်တော်တို့ဆွဲလို့ရတဲ့နည်းလမ်းနှစ်နည်းလမ်းရှိတယ်အဲ့ဒါပါလဲဆိုတော့အပြင်ကမြင်းချောင်းတိသက်ဆွဲတာနဲ့အထဲမကအယောင်လေးတွေကိုဖြည့်ပြီးဆွဲတာနဲ့ပေါ့အဲ့တော့အပြင်ကနော်ဒီမြင်းရောင်တိသက်ကိုကျွန်တော်အောက်လိုင်းလို့ခေါ်တယ်ပေါ့နော်အဲ့တော့အပြင်ကအောက်လိုင်းတိသက်ဆွဲမယ်ဆိုရင် draw rectangle ဆိုတဲ့ဟာနဲ့ပြီးပြီးတော့နော်အဲ့တော့ဒီ color လေးတွေနဲ့ဖြည့်ပြီးဆွဲခြင်းဆိုရင်ကျွန်တော်တို့ဘာနဲ့ဆွဲရလဲဆိုတော့ fade rectangle နဲ့ကျွန်တော်တို့ဆွဲရတာပေါ့အဲ့တော့အဲ့မှာကျွန်တော်တို့ဒီထည့်ရမယ်နော်ဒီထဲမှာပေါ့နော်ဒီ method ဒီ draw rectangle ပဲဖြစ်ဖြစ် fade rectangle ပဲဖြစ်ဖြစ်အဲ့ဒီမှာထည့်ရမယ့် argument အနေနဲ့ဘယ်နှခုရှိလဲဆိုတော့၄ခုရှိတယ်။အဲ့ဒါဘာလဲဆိုတော့ h y ရှိမယ် y high ရှိမယ် h y ဆိုတာကဒီ rectangle လေးကိုကျွန်တော်နေရာချမဲ့เนาะထားမဲ့ h coordinate point နဲ့ y coordinate point ကိုပြောတာဖြစ်ပြီးတော့ဒီ y နဲ့ high နဲ့ဆိုတာကဘာလဲဆိုတော့ကျွန်တော်တို့
ဆွဲတဲ့ rectangle ရဲ့เนาะကျွန်တော်တို့အလဲရာနဲ့အနံတွေကိုပြောတာဖြစ်ပါတယ်အဲ့တော့ဒီမှာလဲကျွန်တော်တို့ပြောပြတာပါတယ်ပထမ argument ကိုဒီ coordinate เนาะ coordinate ဆိုတဲ့နေရာမှာ u coordinate ပြောတာမဟုတ်ဘူး upper left corner of coordinate ဆိုလို့ကျင်ကကျွန်တော်တို့ကတိကံဟို rectangle ပေါ့เนาะတောင်းမှစုကံတပုံဆွဲလိုက်တယ်ဆိုပါတော့ဒါကကျွန်တော်တောင်းမှစုကံပုံကြီးတပုံဆိုပါတော့အဲ့တော့ဒီ down mass token ပုံကြီးရဲ့เนาะ coordinate အမှတ်ဒီဘာ hy ဆိုတဲ့ထဲမှာပါမယ်အဲ့တော့အဲ့အမှတ်ဒီဘယ်နေရာမှာရှိလဲဆိုတော့ upper left corner မှာရှိတယ် upper left corner ရဲ့တဘောအရရဒီ down မှာရှိမယ်အဲ့တော့ဒီ down ဒီအဲ့ဒီ down ဒီချင်းပင်အဲ့ဒီ down ဒီပင်ဘာပဲလဲဆိုတော့ hy coordinate ဘွဲ့ပဲဆိုတော့ကျွန်တော်တို့ hy coordinate ဘွဲ့ဒီ line မှာရှိတာမဟုတ်ဘူး hy coordinate ဘွဲ့ဒီတဲ့မှာကျွန်တော်ဆွဲလိုက်တဲ့ hy coordinate ဘွဲ့ဒီ down ကဒီ down နေရာနော်ဒီ rectangle ရဲ့ဒီတောက်နေရာဒီ hy coordinate ဘာအဲ့မှာကျွန်တော်တို့ hy ကိုဘယ်လောက် y ကိုဘယ်လောက်ဆိုတာရှိမယ်ပြီးတဲ့ခါမှာကျွန်တော်တို့ဒီ rectangle ကြီးရဲ့အလဲရက y ကဘယ်လောက်ရှိလဲနော် height ကဘယ်လောက်ရှိလဲဆိုတာကြီးပါလာမယ်ကြရနော်အဲ့တော့ပေါ့ပါတယ်ဆိုရင်ကျွန်တော်တို့ဒီရာကိုနော်ဒီရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီမှာ assessment တစ်ခုရှိတယ်အဲ့တော့ assessment ဆွဲခင်ကျွန်တော်တို့ဒီတိတက်ပြန်ပြီးတော့ဆွဲပြမယ်အဲ့တော့ဒီမှာကျွန်တော်ဘာသာကျွန်တော်ယူလိုက်မယ်ဘာယူလိုက်မယ်ဆိုတော့graphic window dot เนาะကျွန်တော်က rectangle ပုံစံမှာဖြစ်တဲ့ကြောင့်မလို့ dot เนาะ rectangle ဆိုပြီးတော့ rectangle ရဲ့ rectangle ဆိုကျွန်တော်ယူလိုက်တယ်ဒီမှာလည်းကျွန်တော်တို့ hy y height ဆိုတာရှိတယ်အဲ့တော့ h coordinate ကျွန်တော်က50 y coordinate 60မှာထားမယ်အဲ့ဒီ rectangle ကြီးရဲ့အလျောက်ကိုကျွန်တော်တို့က60เนาะအနံကိုကျွန်တော်တို့က20လို့ကျွန်တော်ထားလိုက်မယ်အဲ့တော့ဒါကြီးကျွန်တော်တို့က run button နဲ့နှိပ်ပြီးတော့ဆွဲလိုက်တဲ့အခါမှာရတဲ့အောင်တန်ခေပူဇန်ဒီဒီလိုမျိုးရက်လာမယ်အဲ့တော့ဟုတ်ပြီအဲ့တော့ဒီခါကျွန်တော်တို့က draw နဲ့မဆွဲဘူးဘာနဲ့ဆွဲမလဲဆိုတော့ free နဲ့ဆွဲမယ်နော်အဲ့တော့ graph window dot free rectangle နဲ့ကျွန်တော်တို့ဆွဲမယ်သူ့ရဲ့ကျွန်တော်တို့ rectangle ကြီးရဲ့နော်အလျားကိုကျွန်တော်ဘယ်လောက်ပေးမလဲဆိုတော့100ပေးလိုက်မယ်နော်အနံကိုဘယ်လောက်ပေးမလဲဆိုတော့50ပေးလိုက်မယ်ဒါဆိုရင်ဒါကြီးကိုကျွန်တော် run လိုက်တဲ့အခါမှာဘာရမလဲဆိုတော့ဒီမှာ default အကြောင်းတိုင်းပေါ်တဲ့နော် rectangle သေးသေးလေးတစ်ခုဒီမှာ free rectangle လေးတစ်ခုရလာတယ်တော့ပါရယ်နော်အဲ့တော့ဒီ free rectangle လေးမှာဒီ50 60ဆိုတဲ့အမှတ်ကဘယ်မှာရှိတာလဲဆိုတော့နော်ဒီနေရာမှာရှိတယ်အဲ့ဒါကိုတော့သတိထားရမယ်နော် upper left corner ကိုကျွန်တော်တို့က coordinate မှတ်လို့သူကပြောထားတဲ့ကြောင့်ဒီနေရာမှာရှိတယ်နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ရှိတယ်နော်ဒီတောက်မှာရှိတယ်အဲ့တော့သူရဲ့ coordinate မှတ်ပြီးဘယ်မှာရှိမလဲဆိုတော့ဒီတောက်လေးမှာဒီတောက်မှာကျွန်တော်ဖြစ်ပါမယ်နော်အဲ့တော့50 60ဆိုတဲ့ဘယ်ဒီမှာဒီတော့ဖြစ်ပါမယ်နော်ရရနော်ဒါပေါ်ပါရလားအဲ့တော့အဲ့ဒါကိုကျွန်တော်တို့တဘောပေါက်ပြီဆိုရင်ဘာဆွဲမလဲဆိုတော့ထုံးစံတိုင်း assessment ဆွဲမယ်နော်အဲ့တော့ assessment ကဘာပုံလဲဆိုတော့အိမ်ပုံလေး coordinate မှတ်တယ်လဲပြီးထားတယ်ထွေထူးလိုက်လို့နေကြမလို့အဲ့တော့ဒီအိမ်ပုံလေးမှာဘာတွေပါလဲဆိုတော့ကျွန်တော်တို့က rectangle ပုံလေးတွေပါတယ် triangle လေးတွေပါတယ်နော်အဲ့ rectangle အနေနဲ့ဘာဆွဲရမလဲဆိုတော့ကျွန်တော်တို့ကပထမဆုံး rectangle အနေနဲ့ဒီမှာအိမ်မကြီးတစ်ခုဆွဲရမယ်ဒီအိမ်မကြီးเนาะအဲ့တော့ဒီကောင်ရဲ့ကျွန်တော်တို့ကဒီ rectangle ကြီးရဲ့เนาะ coordinate မှတ်ကဘယ်လောက်လဲဆိုတော့ဒီနေရာမှာရှိတယ်သူဒီ h wing ကို30เนาะအဲ y wing ကို50မှာရှိတယ်အဲ့တော့30 50ပေါ့အိမ်မကြီးက30.50ပေါ့ဟုတ်ပြီအဲ့တော့ဒီအိမ်မကြီးရဲ့เนาะကျွန်တော်တို့အလျားကဘယ်လောက်ရှိလဲကျွန်တော်အတိုက်တောက်ကြည့်လိုက်တဲ့အခါမှာတစ်ခွက်တစ်ခွက်ဒီ30 unit ရှိတယ်အဲ့ဒါကြောင့်မကျွန်တော်ရေးမယ်ပေါ့ဒီမှာ30 2030 40 50 60 80 80ဟုတ်ပြီသူရဲ့အလျားဒီ white ဒီ80ရှိမယ်အဲ့တော့ height ကဘယ်လောက်ရှိလဲ height လည်းတူတူပဲเนาะသူကတကွဲကိုတကွဲကို30ယူရပြီတော့ height ကိုလည်းကျွန်တော်က30 20 30 40အဲ့တော့ဒီမှာကျွန်တော် 30 40 ဆိုတော့40ပေါ့အဲ့တော့ဒီအိမ်မကြီးကိုကျွန်တော်ဘာနဲ့ရေးမလဲဆိုတော့ graph window dot draw rectangle ဆိုပြီးတော့ကျွန်တော်ဒီမှာဒီပုံကြီးနဲ့ဒီအမှတ်ကြီးကိုထည့်လိုက်မှာပေါ့အဲ့လိုပဲเนาะဒီတကားနှစ်ခုရှိမယ်ကျွန်တော် window နဲ့ဘာနဲ့ရှိမလဲဆိုတော့เนาะကျွန်တော် draw နဲ့ရှိမယ်အဲ့တော့ draw တက်ဆွဲမယ်ဆိုရင်ကျွန်တော်နှစ်ခုဆွဲရမယ်အဲ draw rectangle ကတစ်ခုဆွဲရမယ် free rectangle ကတစ်ခုဆွဲရမယ်ဘာဖြစ်လို့လဲဆိုတော့ဒီမှာ color တစ်ခုရှိနေတယ်အဲ့အဲ့ color ကိုကျွန်တော်တို့ကအဲကြိုပြီးတော့သတ်မှတ်ပေးဖို့လိုတယ်เนาะ orange ဆိုပြီးတော့ကြိုပြီးသတ်မှတ်ဖို့လိုတယ်အဲ့တော့ graph window dot brush color equal เนาะကျွန်တော်တို့ orange ဆိုပြီးတော့သတ်မှတ်ပေးလိုက်ပေါ့ပြီးတဲ့ခါမှမှကျွန်တော်တို့ကဒီ rectangle ကြီးရဲ့ပုံဆွဲမယ်ပေါ့ပထမဆုံး draw နဲ့ဆွဲလိုက်မယ်ဆွဲလိုက်တဲ့ခါမှာသူ့ရဲ့ coordinate မှတ်သည် h wing u 40 y wing u 60မှာရှိတယ်အဲ့တော့40 60เนาะအဲ့လိုပဲကျွန်တော်တို့သူ့ရဲ့အလျားကဘယ်လောက်လဲတစ်ခွက်နှစ်ခွက်ရှိတယ်တော့ကျွန်တော်20
နန်းကတော့ဘယ်နှကွက်ရှိလဲဆိုတော့တကွက်နှစ်ကွက်သုံးကွက်ရှိတဲ့ချက်မှ30ဒါဆိုရင်ဒါကိုကျွန်တော် drawn ဆက်မယ်ဆွဲပြီးတဲ့အခါမှာ blush color နဲ့ကျွန်တော်တို့က graph formula blush color ကို orange လို့ကျွန်တော်တို့ပေးထားတဲ့အတွက်ကြောင့်မို့လို့နော်အဲ frame rectangle ဆိုပြီးကျွန်တော်ရေးလိုက်တဲ့အခါမှာဘာရမလဲဆိုတော့ဒီအရောင်လေးနဲ့ color ကိုထပ်ရမယ်အဲ့လိုပဲဒီမှာလည်းဒီတိုင်းပဲဆွဲရမယ်ပြီးရင်ဒီမီခိုးချီမီပေါ့နော်ဒီချီမီဆိုတဲ့ပုံလေးဒီတိုင်းပဲဆွဲရမယ်နောက်ဆုံးမှာကျွန်တော်တို့ဒီ roof ဆိုတဲ့ခေါင်းမူးကိုဆွဲရမယ်အဲ့တော့ဒီ roof ရဲ့ပုံစံဒီတတိကပုံစံဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က graph formula တော့ draw triangle ဆိုတဲ့ဒီ method ကိုတုံးပြီးတော့ဆွဲရမှာပေါ့ရမယ်နော်အဲ့တော့မရရှိကျွန်တော်မေးပါဒီဟာဆွဲကြည့်နော်ကျွန်တော်လည်းပြန်ပြီးတော့ဆွဲပြမယ်နော်အရင်ဆုံးဆွဲကြည့်ကိုယ်ကနေကိုဘယ်တော့ထိကျွန်တော်စဉ်းစားနိုင်နေမလဲဆိုတဲ့အော်မူတည်ပြီးတော့ဒီပုံလေးထွက်လာလိမ့်မယ်နော်ဟုတ်ဒီလိုမျိုးပေါ့ကျွန်တော်တို့ကိုလိုချင်တဲ့အကြောင်းကိုဒီတိုင်းကျွန်တော်တို့ face rectangle ကိုဆွဲလိုက်မယ်ဆိုရင်ဒီအကြောင်း depth for ရဒီအကြောင်းပေါ်မယ်အဲ့ဒါကိုကျွန်တော်ကိုလိုချင်တဲ့အကြောင်းပြောင်းရင်လည်းဆိုရင်ဒီ face rectangle ကိုဆွဲခင်အပေါ်မှာပြောင်းလိုက်ပေါ့ blush color ကိုပြောင်းလိုက်ပေါ့ color property ပြောင်းရတယ်ကျွန်တော်တို့ equal နဲ့ပြောင်းရတယ်ဒါထားမလဲ orange နော်လေမောင်ရောင်လေးထားလိုက်မယ်ဒါမို့အစင်းအောင်ထိုင်ရင်လည်းရတယ်နော်ကျွန်တော်တော့အစင်ပြရဲ့အရာလေးပြောင်းထားလိုက်တယ် orange တော့မှအစင်ပြဦးကြောင်မတူဖြစ်နေတယ်နော်အစင်းအောင်လို့ဆိုရောနည်းနည်းအစင်ပြရောက်လာဆွဲနေရပြီလားဟယ်လိုဆွဲနေရပြီလားဟုတ်ဆွဲနေပါပြီဆရာ
เสียพี่ว่าให้บาละมาพี่ว่าให้เปเล่ปอเวตินไปเลยพี่ว่าจะบีล่ะเออไอ้มาจีโกไอ้มาจีเยปุญซันกะเนาะดีอาเยปุญซันกะหัวผิดนี่เลย4รอบปุญซันผิดนี่ด้วยจังหวะที่ชาบอกบานะซวยมาเลยสิรอแล้วตันแกเนี่ยไปซวยมาเนาะเออตันแกเนี่ยไปซวยมาผิดด้วยจังหวะเราซวยมั้ย graphomedo.rectangle เออ rectangle มาแล้วเราอากรูเมเลกูရှိတယ်ဒီเวตังแกนเยตีเนียเนาะ h1 เราตีบ่รู้เด้อะแล้วดีดีกองเยตีเนียดีบลาเลยซอ h1 อยู่30 y1 อยู่50 30 50มาရှိတယ်အဲ့တော့ကျွန်တော်ဒီမှာ30 50လို့ကျွန်တော်ထည့်လိုက်တယ်ပြီးရင်ဒီเวตังแกนကြီးရဲ့ကျွန်တော်တို့အလျားကဘလောက်လဲပေါ့เนาะတကွဲကို30ဆိုတော့30 20 30 40 50 60 90 80เนาะအနံကလည်းဘလောက်လဲဆိုတော့အနံကလည်းကျွန်တော်တို့40 30 20 30 40ดินังก็เลยจนเรา4กล้วยสรเอา40บ่อ้าวถ้าซื้อจริงเราเนาะဒီมา4ดอกกล้วยตะคูจะไปเออยะไปဆိုရင်နောက်တစ်ပိုင်းကျွန်တော်ပါထက်လုပ်မယ်ဆိုတော့ဒီတကားကြီးဆွဲမယ်เนาะတကားတက်ဆိုတော့ကျွန်တော်တို့ဒီมากုတ်လေးနဲ့ခွဲကြီးလိုက်မယ်คอมเมนต์ပေးထားလိုက်မယ်ကျွန်တော်တို့ DO ဟာดอပေါ့เนาะဖဲအပိုင်းကဒါအတွက်ရေးတာပါဆိုကျွန်တော်သိတာနေအောင်လေအဲ့တော့ဒီดอတက်ဆိုရင်ကျွန်တော်ပါဆွဲမလဲဆိုတော့rectangle เนี่ยไปซ้ํามาเว้ยอ่ะแล้วเราจะซ้วยบี graph formula ดอ draw rectangle เนี่ยซ้วยบีทุ่งกันเลยเนาะ rectangle เนี่ยตีเนี่ยเราตีไปเลยดูสิ h u 40 y u 60มาชื่อแล้วจะมา40 60ป่ะเนาะဒီมา h u 40 y u 60มาชื่อแล้วจะมา40 60ตู้เนี่ยระยะดิ20อันนั้นดิ30 20 30เนาะ3กล้วยဖြစ်တဲ့အတွက်จะมา30အဲ့တော့ဒီมาကျွန်တော်တို့ကအလျား20အနံ30လို့ကျွန်တော်ထည့်လိုက်ပြီပြီးရင် run ကိုနှိပ်လိုက်မယ်အဲ့တော့ run ကိုနှိပ်လိုက်တဲ့အခါမှာကျွန်တော်တို့အနေနဲ့เนาะဒီတခုတော့ရတယ်သို့တော့အဆင်ပြေဘူးမပြေသေးဘူးဘာကြောင့်မပြေတာလဲဆိုတော့အယောင်တွေဘာတွေကျွန်တော်ထက်ပြီလို့လိုအပ်သေးတယ်အဲ့ကြောင့်အဲ့ဒါကြောင့်မကျွန်တော်တို့ကအယောင်ထက်မယ်ဘာအယောင်ထက်မှာလဲကျွန်တော်အစိမ်းအောင်ထက်မယ်အစိမ်းအောင်ထက်ကျင်တော့ဒီ graph window ရဲ့ brush color ကိုကျွန်တော်ကဘာကြောင့်ပြောင်းလိုက်မလဲဆိုတော့ equal စင်အောင်ပြောင်းလိုက်မယ်ပြောင်းပြီးတော့မှเนาะဒီအပေါ်မှာရေးထားတဲ့ဒီ dot rectangle ဆိုတဲ့ကုတ်အကုန်လုံးကိုကျွန်တော်တို့က copy ကူးလိုက်မယ်ပြန်လာပက်လက်ပေါ်တင်လိုက် okay အဲ့ဒီ dot ဆိုတဲ့နေရာမှာကျွန်တော်တို့ဘာပြောင်းရေးအောင်မလဲဆိုတော့ face rectangle ဖြစ်အောင်ပြောင်းရေးလိုက်မယ်เนาะတော့ face ဆိုပြီးတော့ကျွန်တော်ပြောင်းရေးတဲ့အခါမှာဘာရမလဲဆိုတော့ run ကြည့်လိုက်တော့เนาะကျွန်တော်တို့ခုနက brush color မှာပေးထားတဲ့အကြောင်းလေးအတိုင်းပဲเนาะဒီမှာကျွန်တော်တို့ဘာရလိုက်ပြီးတော့ draw ပေါ့เนาะတကားတစ်ခုရပါပြီဟုတ်ပြီနောက်တစ်ပိုင်းကကြတော့ဗလဲတော့ဒီ window เนาะဒီတကားပြီးွားရင်ဒီ window အတွက်အဲ့ဒီ window အတွက်ကကြတော့ကျွန်တော်ဘာလုပ်မလဲဆိုတော့ window အတွက်ကုတ်ဒီပါလို့ကျွန်တော်သိအောင်ဒီမှာ command line နဲ့ကျွန်တော် window လို့ရေးလိုက်မယ်ပြီးရင်အဲ့ဒီ window အတွက်ဘာရေးရမလဲဆိုတော့သူဒီ rectangle ပဲဖြစ်တဲ့အတွက်ကြောင့်မလို့ graph window တော့rectangle เนี่ยไปเรายีมั้ยเออตู้เนี่ยเนาะดี rectangle เนี่ยตีเนี่ยดิเบมาရှိเลยဆိုတော့ h 1 u 80เนาะ y 1 u 60 80 60มาရှိတယ်အဲ့တော့ကျွန်တော်ဒီမှာ80 60လို့ပဲကျွန်တော်နေပြီးမယ်เนาะပြီးရင်ဒီ rectangle ကြီးရဲ့ကျွန်တော်တို့အလျားဘယ်လောက်ရှိလဲဆိုတော့နှစ်ကွက်တည်းဖြစ်တဲ့အတွက်ကျွန်တော်20အနံကလည်းနှစ်ကွက်ဖြစ်တဲ့အတွက်ကျွန်တော်20ဒါဆိုသိချပြီသူဒီ2ရံပုံစံအဲ့တော့ကျွန်တော်ဒီမှာ20 20လို့ထည့်လိုက်မယ်ပြီးဒီမှာ run ကိုနေလိုက်တဲ့ခါမှာဘာရမလဲဆိုတော့ဘောင်လေးတစ်ခုရလာတယ်အဲ့တော့ကျွန်တော်လူကြီးနာဘောင်လေးကိုလူကြီးနာမဟုတ်ဘူးဒီအယောင်လေးနဲ့កောင်မှာလူကြီးနေအဲ့တော့အယောင်လေးလူကြီးနေအယောင်ကငကုံတော့ကျွန်တော်ပြောင်းလာတဲ့အယောင်ကအစိမ့်အောင်အဲ့တော့ဒီခါကျွန်တော်အယောင်ကိုတခြားအယောင်ပြောင်းကြည့်တယ်အဲ့တော့ဘာလုပ်ရမလဲထုံးစံနိုင်အဲ့ဒီအယောင်ကိုပဲကျွန်တော်တို့ graph window dot brush color မှာကျွန်တော်သွားပြောင်းလိုက်မယ်ဘာအယောင်ပြောင်းမလဲကျွန်တော်တော့ပန်းအယောင်ပြောင်းလိုက်မယ်နော်ပန်းအယောင်ပစ်ဖို့ရင်ရလာမရလားကျွန်တော်လည်းမသိဘူးနော်ဒါလက်တွေ့လုတ်ကြည့်တဲ့ခါမှသိမယ်အဲ့တော့ဒီကုတ်ကြီးကိုပြန်ပြီးတော့ copy ကူးမယ်ပြီးွားရင်ဒီမှာကျွန်တော်တို့ draw ဆိုတဲ့နေရာကိုထုံးစံတိုင်း face ဆိုတဲ့စာလုံးနဲ့ပြောင်းပြစ်လိုက်မယ်เนาะပြီးရင် run ကိုနေတဲ့ခါမှာကြီးလိုက်တော့ကျွန်တော်တို့ဒီမှာရတယ်เนาะပန်းရောင်ပတင်းပေါင်းလေးတစ်ခုနဲ့ရလာတယ်ဟုတ်ပြီ
เออเนาะตะบายก็จ้ะတော့บาเลยสิเราจมมาซั่วเสียตะคู่เว้ยจังเลยอะบาเลยสิดีมีโคข้าวไหนเนาะชิมมีลูกขอได้ดีมีโคข้าวไหนเลยเนาะเราจมรูฟทูขอได้ดีข้าวมูเลยนะคู่เว้ยจังเลยအဲ့တော့ကျွန်တော်တို့အဓိကဆွဲမှာပါဆွဲမှာလဲချီမီဆွဲမယ်အဲ့တော့ထုံးစံလေးဒီမှာ single quote လေးနဲ့ CHIMMEY ချီမီလို့နာမည်ပေးခဲ့လိုက်မယ်ပြီးွားရင်ဒီချီမီဆိုတဲ့မီကိုခေါင်းနယ်လေးရဲ့ဒီနေရာကဒီနေရာเนาะဒီနေရာဒီဘယ်နေရာမှာရှိလဲဆိုတော့ H ဝင်ရိုးတရား Y ဝင်ရိုး20 120မှာရှိတယ်ဟုတ်ပြီ120ပေါ့အဲ့တော့သူ့ရဲ့ကျွန်တော်တို့အလဲရကတကွက်ပဲရှိတယ်ဆိုတော့ကျွန်တော်တို့10ပဲဖြစ်မယ်အနံက3ခွက်ဖြည့်တဲ့အတွက်ကျွန်တော်တို့တခွက်2ခွက်3ခွက်ဖြည့်တဲ့အတွက်ကျွန်တော်တို့အနံဒီ30ဖြည့်မယ်နောက်တော့ဒီမှာကျွန်တော်တို့ကော်မာလေးတွေခြံခဲ့တယ်နော်120 120 30 30ဖြည့်မယ်အဲ့တော့ဒါကလည်းဘာနဲ့ပဲဆွဲရလဲဆိုတော့ rectangle နဲ့ပဲဆွဲရတဲ့အတွက်ကြောင့်ကျွန်တော်ကတော့ graph formula dot rectangle ဆိုတဲ့အထည်ကိုကျွန်တော်ထည့်လိုက်မယ်အဲ့ထည့်ပြီးွားရင်ကျွန်တော်တို့တစ်ချက်လောက် run ကြည့်လိုက်မယ်ဒါဆိုရင်ဒီမှာဒီကောင်းနေတဲ့တိုင်းထောင်းနေအောင်တွေ့ရလိမ့်မယ်။ဟုတ်ပြီဒီပိုင်းထိကတော့နော်အဲ့တော့အဲ့ဒီပိုင်းထိကတော့အကုန်လုံးပြီးွားပြီပေါ့နော်ပြီးွားတဲ့ခါမှာကျွန်တော်ဘာလို့အပ်သေးလဲဆိုတော့ဒီတတိကံပုလေးလိုအပ်နေပြီ။ဟောအဲ့ဒီတတိကံပုလေးတက်ကိုကျွန်တော်ဆွဲမယ်ပေါ့။ဆွဲမယ်ဆိုတော့ထုံးစံတိုင်းကျွန်တော်ဘာနဲ့ဆွဲမလဲဒီတတိကံပုဆိုတော့ကျွန်တော်တို့က dot find again နဲ့ဆွဲမယ်။အဲ့တော့ကျွန်တော်ဒီမှာ graph window dot fine and guys we ဆွဲမယ်အဲ့တော့ triangle သုံးခုမှာဒေါက်သုံးခုရှိရတဲ့ကြောင့်ကျွန်တော်တို့အမှတ်ကလည်း3မှတ်ရှိမယ်အဲ့တော့ပထမဒီအမှတ်သက်ဆိုရင်ဘယ်လောက်လဲ HVU 90 YVU 30 90 30နော် 90 30ကတက်မှတ်အဲ့ဒုတိယတက်မှတ်ကဒီအမှတ်ဒီအမှတ်သက်ဆိုရင်ဘယ်လောက်လဲ HVU 30 YVU 50 30 50နော်တတိယအမှတ်ကဒီအမှတ်ဒီအမှတ်သက်ဆိုရင် HVU 130မမီယု50 130 50အဲ့တော့ဒီမှာကျွန်တော်တို့က130 50လို့ထည့်လိုက်မယ်ပြီးရင်ဒီမှာ brand ကိုနှိပ်လိုက်မယ်ဟုတ်ပြီဒီမှာကျွန်တော်တို့လိုအပ်နေတဲ့ပုံလေးတွေပုံရလာပြီခေါင်းပုံတိုးတော့အဲ့ဒီခေါင်းပုံဒီ color လေးထည့်ထားတယ်သူကเนาะ color လေးထည့်ထားဖြစ်တယ်မျိုးတို့တဲ့ကြောင့်လို့ကျွန်တော်တို့လည်း color light ထည့်မယ်အဲ့တော့ဒီမှာဘာ color ထည့်မလဲပေါ့เนาะကျွန်တော်တို့ရွေးရမယ်အဲ့တော့အနေအောင်ထည့်ချင်ရင်လည်းရတယ်အဲ့တော့ကျွန်တော်တို့ဒီမှာ rosy brown ဆိုတဲ့အရောင်ထည့်လိုက်မယ်အဲ့တော့ graphic window dot brush color equal ကျွန်တော်တို့ကဒီမှာ rosy brown ဆိုရဲကျွန်တော်ရောင်းထည့်လိုက်မယ်ပြီးရင်ထုံးစံတိုင်းဒီအရောင်လေးကို position နဲ့တက်ကြမလို့ခုနက draw နဲ့ဆွဲထားတဲ့ဟာတစ်ခုလုံးကိုယူ draw ဆိုတဲ့နေရာကိုကျွန်တော်ကဘာနဲ့သွားပြင်ရမလဲဆိုတော့ free ဆိုတဲ့ဟာနဲ့ပြင်လိုက်เนาะပြင်ပြီးွားပြီဆိုရင်ကျွန်တော်ဒီမှာ run ကိုနှိပ်လိုက်အဲဒါဆိုရင်ကျွန်တော်တို့ဒီမှာနော်လူချင်းတဲ့ပုံစံလေးအတိုင်းအိမ်ပုံလေးရလာတော့တွေ့ရမယ်။နော်လူတိုင်းရကြမယ်ဒီနဲ့ဒီရောက်လေ။တက်ကြလား။စီစီကြလား။ဆရာဟိုတချမ်းမပို့ဆရာဟိုအဗီရနာဥစ္စာဆရာတမပို့ပြီ။အင်းရပါတယ်။ဒါစမရှိဘူးနော်။ဟုတ်ပြီဟုတ်ပြီ။အဲ့ပက်လက်ပုံမှာလည်းသင်ထားကြပြီ။ Okay သွားကြည့်လိုက်အောင်ပက်လက်ပုံမှာတစ်ချက်လောက်။နော်ဘယ်နှယောက်လောက်ပြီးွားပြီလဲဆိုတော့နော်ဟိဆန်နဲ့ပြီးွားပြီဟိသက်စီရောပြီးွားပြီလားဟုတ်တင်လိုက်ပါဗျာโอเคတင်လိုက်အောင်เนาะတယောက်ပြီးွားပြီအာဆရာတန်းတစ်ခုလောက်မေးကြည့်ချင်ဆရာဟိုဟာလေအဲ့လို chat တွေပါမယ်ဆရာအဲ့လို message ပို့ပြီးဆရာမပို့ပြီးဖြတ်လို့ရလားမရဘူးလေဟုတ်ပြတ်ဒီချက်မှာတော့မရဘူးလေဒါဟိန်သက်စီကနှစ်ခုဖြစ်နေနော်ဟိန်သက်စီကနှစ်ခုဖြစ်နေတခုဖြတ်မရမယ်ဒီမှာလည်းဟိန်သက်စီပဲလေးရောက်တော့ပြီးပါပြီเนาะ
จင်းသူလည်းပြီးအောင်နည်းနည်းဆွပြထားကြအောင်เนาะเออซวยวายตูนี่ก็จ้ะเราดีปုံนี้แท้ซวยอ่ะมั้ยเนาะดีมีมีญณปုံนี้ป่ะเนาะเรามีคุยญณปုံนี้เสียไอ้อ่ะมีปี้อ่ะหึดีมีมีคุยญณปုံนี้ล่ะဟုတ်เออไอ้ปုံนี้ซวยวายเนาะน้าเลยไปดิအဲ့ပုံလေးဆွဲကြည့်ဘာနဲ့ဆွဲရမလဲဆိုတော့ dot line တို့ dot triangle တို့เนาะ dot rectangle တို့အကုန်လုံးကျွန်တော်တို့ထပ်ပြီးဆွဲရမယ်ဒီနေ့ပုံလေးပေါ်လာအောင喏ဒီအပြင်ကမျက်နှာပြင်တစ်ခုလုံးတော့ဒေါ်လိုင်းနဲ့ဆွဲရမှာပေါ့ဒီထဲကဒီတတိကံတုံးနဲ့တုံးုံကြတော့ကျွန်တော်တို့ကနိုင်ရွက်လို့ပြောလို့ရတယ်လေဒီနှစ်ခုကြတော့ကျွန်တော်ဘာနဲ့ဆွဲရမလဲဆိုတော့ဒေါ် triangle နဲ့ဆွဲရမယ်ပေါ့အဲ့တော့ဒီထဲကမျက်လုံးလေးတွေကိုကြတော့ကျွန်တော်တို့ကဒေါ် rectangle နဲ့ဆွဲရမှာပေါ့နောက်ကျန်တဲ့ဟာကြတော့ဒေါ်လိုင်းနေနဲ့ကြီးပဲအဲ့တော့အမှသူကဘာထက်ထက်ခင်လဲဆိုတော့ color တချို့သူကထက်ပြီးခင်ကလာမထည့်လေရရတယ်ကလာမထည့်လေရတယ်ကိစ္စမရှိဘူးအဒီမှတ်ကနေဆွဲမယ်ဆိုရင်ကျွန်တော်တို့လိုက်ပြီးတော့မှတ်ဟိုပါပေါ့မှတ်မှတ်ပိုက်တွေကိုသွားဆွဲထုတ်ကြည့်ပေါ့အပေါ်မှာဒေါ်လိုင်းနဲ့ဆွဲရမှာဆိုတော့ဒေါ်လိုင်းမှာကျွန်တော်တို့အမှတ်တစ်ခုတော့ရှိမှာပဲလေအဲ့အဒီဟာအတွက်ဆိုရင်ကျွန်တော်ဒီအမှတ်ကနေဆက်ဆွဲမယ်ဒီအမှတ်ဒီ HMU 30 MU 40 30 40ပေါ့နော်အဲ့တော့ဒီအမှတ်ဆိုရင်ကျွန်တော်တို့က HMU 20နဲ့30နဲ့ရောင်းမှရှိရတယ်ကြောင့်မလို့25လို့ကျွန်တော်ယူလို့ရတယ်နော် MU ကိုကြာတော့ဒီမှာရှိရတယ်ကျွန်တော် MU ကို30လို့ယူလို့ရတယ်ဒါတချောင်းပေါ့ဒါအမြင်ချောင်းချောင်းပေါ့အဲ့တော့နောက်ထပ်မိကျောင်းကျောင်းဆိုဒီကနေပြန်စပါနည်းအဲ့တော့ဒီကနေပြန်စမယ်ဆိုဒီအမှတ်အေး25 30ဆိုအမှတ်ကနေပြန်စမှာပေါ့အဲ့တော့25 30ဆိုအမှတ်ကနေပြန်စပြီးဒီအမှတ်မှာဆိုရင်သူဒီ H ဝင်ရောဘယ်လောက်ရှိလဲ40 Y ဝင်ရော40 40 40ပေါ့တတိယတချောင်းအတွက်ဆိုရင်ဘယ်ကနေပြန်ဆမလဲဒီကနေပြန်ဆမလဲဆိုတော့ HMU 40 MU 40 40 40ကနေပြန်ဆမှာပဲเนาะပြီးွားရင်ဒီအမှတ်အတွက်ဆိုရင်သူဒီဘယ်လောက်မှရှိမလဲဆိုတော့ HMU 40နဲ့50နဲ့ကြားမှာရှိတယ်ကျွန်တော်တို့45အဲ MU ကြားတော့ MU ကအလဲ20နဲ့30ကြားကြားထဲမှာရှိတယ်သို့တော့သူဒီ26လောက်25လောက်မရှိဘူးเนาะနည်းနည်းသူကနည်းနည်းအောက်ကြီးနည်းနည်းရောက်တယ်ကျွန်မ26 28လောက်ရှိမယ်เนาะအဲ့တော့သူဒီ45နဲ့20နဲ့မှာဝိုင်ဝင်ရောဘယ်လောက်ရှိမလဲဆိုတော့20နဲ့မှာ6လောက်ရှိမယ်28လောက်ရှိမယ်ဗျအဲ့ဒါဆိုကျွန်တော်က26 28လောက်ထားလိုက်မှာပေါ့ဒီမှာ
ဟုတ်ပြီเนาะအဲ့တော့ဒီအမှတ်လေးပြီးသွားပြီဆိုရင်ဒီအမှတ်ကနေပြန်ဆက်มาဖြစ်တယ်ကျွန်တော်ထပ်ပြီးတော့အဲ့45 28ဆိုရအောင်ပြန်ယူပြီးရင်ဒီအမှတ်ကဘယ်လောက်လဲဆိုတော့ကျွန်တော်တို့ HMU 50 YMU 40 50 40နော်ရရနော်ဒီလိုအမှတ်လေးတွေအရင်လိုက်ကြည့်အဲ့မှသာကျွန်တော်ဆွဲရလွယ်မှာမဟုတ်ဘူးစင်ဒါခက်လိမ့်မယ်နော်ဒီအမှတ်က HYU 50 YYU 40 50 40နော်အဲ့တော့နောက်ထပ်တက်မှတ်ပြန်ဆက်မယ်ဆိုရင်အဲ့ဒီ50 40ကနေပြန်ဆက်ရမှာပဲဘလူးပဲပြောပြောပါလေအဲ့တော့ဒီ50 40ကနေပြန်ဆက်မယ်ဒီအမှတ်ကနေပြန်ဆက်မယ်အဲပြီးရအပေါ်ပြန်တက်မယ်ဆိုတော့ဒီနေရာအဲ့တော့ဒီနေရာစီ HYU 50ဘောင်ဝင်ရိုးကြတော့ကျွန်တော်တို့ကဒီအမှတ်ဒီဘယ်လောက်မှရှိလဲဆိုတော့20နဲ့30နဲ့ကြားထဲမှာရှိတယ်တိုးတော့သူ25မပြည့်ဘူး25မပြည့်ဘူး23ပေါ့23ပေါ့အစင်နော်အဲ့တော့50 23ပေါ့ဒီချတာက50 23အဲ့တော့ပြန်ပြီးတော့ဆွဲမယ်ဆိုရင်50 23ကနေပြန်ဆက်ရမယ်နော်ဒီအမှတ်ကနေပြန်ဆက်ရမယ်အဲ့တော့ဒီအမှတ်ကကြတော့ HYU 50 နဲ့60နဲ့ကြာမှာရှိတယ်ကျွန်တော်တို့တရားပေါက်55ပဲနော် YYU ကကြတော့ဒီမှာရှိတယ်ကျွန်တော်တို့သူကြီးတရားပေါက်40အဲ့တော့နောက်တစ်ခါပြန်ဆက်ရင်55 40အမှတ်ကနေပဲပြန်ဆက်ရမှာပေါ့နော်အဲ့တော့ဒီနေရာသီး55 40ဆိုတဲ့အမှတ်အဲ့တော့အဲ့ကနေပြီးတော့ဒီကိုပြန်တက်တဲ့ခါကျတော့သူဒီအဲဘယ်နှမှတ်တော့ရှိမလဲဆိုတော့အထုံးစာတိုင်းကျွန်တော်တို့ကဒီ HYU 60လောက်ရှိမယ်တူတော့ YYU ဒီဟိုဘက်ကဟာနဲ့တွားယူရမယ်နော်60လောက်ရှိမယ်ဆိုတော့ကျွန်တော်တို့ကအဲ့ဟာကို60လောက်ယူမယ် HYU YYU ကိုကြတော့ဟိုဘက်မှာတုန်းကဒီဘက်မှာတုန်းကကျွန်တော် 23 ယူရတယ်လေအဲ့တကြောင့်ကျွန်တော်ဒီကကိုလည်း20နဲ့ဟိုဘက်နဲ့ညီသွားအောင်ပေါ့နော် 23 ပဲတွားယူလိုက်မယ်အဲ့တော့ပြီးသွားပြီဆိုရင်သူဒီတရားပေါ့ကျွန်တော်တို့20နဲ့30နဲ့ကြားထဲမှာရှိရလေဒါပေမဲ့ဒီဘက်မှာတုန်းက23ယူထားတော့ကျွန်တော်ဒီမှာကျွန်တော် 23 လေးရနော်ဟုတ်ပြီအဲ့တော့နောက်တစ်ချိန်ကျွန်တော်တို့နောက်တစ်ခုနောက်တစ်မြင်းပြန်ဆွဲတော့မှဆိုရင်အဲ့60 23ကိုပြန်ယူတော့စရမယ်အဲ့23ကနေပြီးတော့စပြီးွားရင်ဒီအောက်ကိုပြန်ဆွဲမှဖြစ်တဲ့ကြောင့်ဒီအောက်ဒီအမှတ်ဒီဘယ်လောက်ရှိမလဲဆိုတော့ HYU 60 YYU 40 60 40အမှတ်ပြန်ဖြည့်ပါမယ်အဲ့တော့နောက်တစ်ကြောင်ဆိုရင်တော့60 40ကနေပဲပြန်စမှာပဲနော်နောက်တစ်ကြောင်ကဘယ်မှာပြန်စမှာလဲဆိုတော့ဒီ60 40ကနေပြန်စမယ်အဲ့ပြီးရင်ဒီအမှတ်ကိုသူကပြန်သွားမယ်အဲ့တော့ဒီအမှတ်ဒီနော်ဘယ်အမှတ်နဲ့သွားပြီးတော့တူလဲဆိုဒီဘက်ကအမှတ်နဲ့သွားတူတယ်အဲ့တော့ကျွန်တော်ဟိုဘက်ကအမှတ်နဲ့နည်းနည်းလေးကျွန်တော်တို့ဆင်အောင်တော့ထပ်ဖို့လုပ်တယ်နော်ရောစေတော့ထားပါတော့အဲ့တော့ဒီမှာဒီကနေပြီးတော့လေ60 40ကဒီအမှတ်ဒီကနေပြီးတော့ဒီအမှတ်ကိုပြန်သွားမယ်ဒီအမှတ်ဒီဘယ်လောက်နဲ့ကြားထဲမှာရှိလဲဆိုတော့60နဲ့80နဲ့ကြားထဲမှာရှိတယ်တကယ်မတူဒီကြားပေါ်65ပဲအဲ့တော့ YYU ပေါ့နော်သူ့ရဲ့ YYU ကဘယ်လောက်မှရှိလဲပေါ့နော်အဲ့တော့ဒီဘက်မှာတော့ကျွန်တော်တစ်ချက်စဉ်းစားကြည့်မယ်အဲ့တော့ဒီဘက်မှာတော့ကျွန်တော်ဘယ်လောက်ယူထားလဲ40နဲ့5တုံးက28ဆိုပြီးယူထားတယ်နော်အဲ့တော့ကျွန်တော်ကလည်းဒီဘက်မှာလည်းဘာယူတည်တယ်လဲဆိုတော့28တော့ယူတည်တယ်အဲ့မှတော့ဟိုဘက်ဒီဘက်ညီမလေးနော်ကျွန်တော်တို့ဓာကြီးကိုခုရှိနေတယ်မြတ်ဓာတွေအကုန်လုံးကိုဘယ်တဲ့သွားထည့်မလဲဆိုတော့ကျွန်တော်တို့ရဲ့ small basic program ထဲမှာ draw line နဲ့တော့ထပ်ကြည့်မယ်နော်အဲ့လိုမျိုးစိပုံမြင်တယ်လေ
เนาะดีอ่ะอกลงเราจะรันขึ้นไล่ทีมาเราลูจีเนี่ยดีโลปุ่นนี้ถั่วละเนาะดีเบก้าหาเนี่ยเนี่ยรอซินเนี่ยไอ้ปีนี่บีปีนี่บีสิรอเนาะต่อไปก็จ้ะรอเราพวกเนาะทีมา28ที่ปีวาอยู่ดีนาที่ปีวาอยู่แล้วจริงๆเราณตะคู่เปลี่ยนซะได้ก็จ้ะบาเนี่ยเปลี่ยนซะมั้ยจ้ะ65 28ဆိုတော့ဒီအမှတ်ကနေပဲပြန်ဆောက်ရမှာเนาะပြန်ဆောက်သွားပြီးမယ်ဆိုရင်ဒီမှာဒီမှာသူကပြန်ဆုံးမယ်နောက်တစ်မှတ်ကအဲ့သူဒီ h ဝင်ရဘယ်တော့မှရှိတယ်ဆိုတော့80 yw 40 80 40မှာရှိတယ်နောက်တစ်ခုနဲ့တစ်ခုနဲ့ဆက်နေတဲ့အတွက်ကြောင့်ကျွန်တော်တေချာပေါက်ပါဖြစ်လဲဆိုတော့ဒီရဲ့အစဒီဟိုဘက်ကအဆုံးเนาะအဲ့လိုဖြစ်နေမယ်အဲ့တော့ဒီဘက်ကအဆုံးဒီဟိုဘက်ကအစအဲ့လိုဖြစ်နေမယ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာ80 40နဲ့ပြန်ပြီးတော့ဆက်လိုက်မယ်အဲ့တော့80 40နဲ့ဆက်ပြီးသွားပြီဆိုရင်เนาะဒီအပေါ်ကိုတစ်ချက်ပြန်သွားမယ်ဒီအပေါ်မှာဒီအမှတ်ဒီဘလော့ရှိတယ်လဲဆိုတော့ကျွန်တော်တို့85လောက်ရှိမယ်85 30 YU ကဘလော့မှာတန်းနေတယ်ဆိုတော့30နဲ့တန်းနေတယ်ဆိုကျွန်တော်တို့ဒူဒီ85 30เนาะအဲ့လိုမျိုးပဲเนาะကျွန်တော်တို့ဒီ85 30ဆိုတဲ့အမှတ်ဒီဘာဖြစ်ပါမလဲဆိုတော့အစအမှတ်ပြန်ဖြစ်ပါမယ်အဲ့85 30ဆိုတဲ့အမှတ်ကနေဘယ်ကိုပြန်စင်းမလဲဒီကိုပြန်စင်းမှာဆိုတော့ဒီအမှတ်ဒီ100 HMU 100 YU 40 140ဆိုတဲ့အမှတ်ပြန်ဖြစ်ပါမယ်အဲ့တော့ဒီ140ဆိုတဲ့အမှတ်ဒီသုံးနေတဲ့ကောင်ဒီနောက်တစ်ချိန်မှာဘာဖြစ်မလဲဆိုတော့ပြန်ပြီးတော့အစပြန်ဖြစ်မယ်အစပြန်ဖြစ်တဲ့အခါမှာဒီ140အမှတ်ကနေပြီးတော့ဘယ်ကိုပြန်သွားမလဲဆိုတော့ဒီအမှတ်ကိုပြန်သွားမယ်အဲ့တော့ဒီအမှတ်ဒီ100 HMU 100 YU 80 180ပြန်ဖြစ်ပါမယ်နော်အဲ့တော့180ပဲဖြစ်ပြီးသွားပြီဆိုရင်အဲ့180ဆိုတဲ့အမှတ်ကလည်းပဲပြန်ဖြစ်မလဲဆိုတော့အဆုံးအမှတ်ပဲဖြစ်မယ်အဲ့180ဆိုတဲ့အမှတ်ကနေပြီးတော့ကျွန်တော်ဘယ်ကိုပြန်သွားမလဲဆိုတော့ဒီအမှတ်ကိုပြန်သွားမယ်လေအဲ့တော့ဒီအမှတ်ဒီဘယ်လောက်ဖြစ်မလဲ HU 80 YU 100 နော်အဲ့လိုမျိုးပဲအဲ့ဒီ80 100ဒီဘာပြန်ဖြစ်မလဲဆိုတော့အစမှတ်ပြန်ဖြစ်မယ်เนาะဒီ80 100ဆိုတဲ့အမှတ်ဒီစာမှတ်ပဲဖြစ်မယ်အဲ့တော့ဒီကောင်ဒီကောင်ကနေဘယ်ကိုပြန်သွားမလဲဆိုတော့ဒီကိုပြန်သွားမယ်အဲ့တော့ဒီအမှတ်ဒီဘယ်လောက်ဖြစ်မလဲ40 HMU 40 YMU 140 เนาะအဲ့လိုပဲเนาะအဲ့ဒီ40 100ဒီဘာပြန်ဖြစ်မလဲဆိုတော့အစမှတ်ပြန်ဖြစ်မယ်เนาะအဲ့တော့အစမှတ်ပဲဖြစ်ပြီးွားရင်သူ့ရဲ့ဆုံးမနောက်တစ်မှတ်ကဘာလဲဆိုတော့ဒီအမှတ်ဖြစ်မယ်ဒီအမှတ်ဒီ HMU 30 YMU 80 30 80ไอ้ที่10 90โกไดก็ณจิสร้างมาเปลี่ยนไปบาบีเนาะ10 90โกไดก็สร้างมาไปเปลี่ยนไปในคามาดีอ่ํานี่อสงวนขึ้นมาไอ้อ่ํานี่บาเลยสรแล้ว HMU 10 YU 40 10 40เนาะ10 40สรดิมาเราก็10 40เออไอ้10 40สรอ่ํานี่ไปมาเปลี่ยนนี่เลยสรခုနကအကုန်လုံးရဲ့အစမှတ်ပြန်ဖြစ်နေတယ်။တေချာပေါက်အဆိုရင်ဒီနားအထိရောက်တဲ့အခါမှာကျွန်တော်တို့ဒီမျက်နှာပေါက်ပုံစံရပါပြီပေါ့။နော်အဲ့တော့ဒီအမှတ်ကနေဒီအမှတ်ဒီကျွန်တော်တို့နောက်ထပ်အမှတ်သစ်လေးတွေတူးလာတယ်။အဲ့တော့ဒီအမှတ်သစ်လေးတွေကိုထပ်ပြီးတော့ဘာနဲ့ဆွဲမလဲဆိုတော့ဒေါ်လိုင်းနဲ့ပြန်ဆွဲမယ်။နော်အဲ့တော့ဒေါ်လိုင်းနဲ့ပြန်ဆွဲမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီဒေါ်လိုင်းကို copy ကူးလိုက်မယ်။ကိုယ့်ကို drop window dot ဒေါ်လိုင်းနဲ့ကျွန်တော်ရေးမယ်ဆိုလို့ရတယ်။ကျွန်တော်တော့အမြန်လေးနဲ့ဆွဲလိုက်မယ်။ပြန်ထည့်မယ်ခွင့်ပြပေးမယ်နောက်တစ်ချိန်ကျွန်တော်တို့ control v နဲ့ပြန်ထားမယ်ပြန်ထည့်မယ်ခွင့်ပြပေးမယ်နောက်တစ်ချိန်နောက်ကျွန်တော်တို့အဲ့လိုအလွယ်နည်းနဲ့ရေးလိုက်ရေနော်အဲ့တော့ကိုဒီမီဒီယာမှာကိုကတလိုက်တချောင်းချင်းစီဒေါ်လိုင်းနဲ့ဒေါ်လိုင်းဆိုပြီးတော့အဲ့လိုမရေးမယ်ဆိုရင်လည်းရတယ်เนาะကျွန်တော်တော့မရေးတော့ဘူးဒီတိုင်းပဲကျွန်တော်သွားမယ်အဲ့တော့နောက်ဆုံးတစ်ခုကျွန်တော်တို့ဒီမှာထည့်လိုက်ပြီအဲ့တော့ဒါပြီးသွားရင်ကျွန်တော် run ကိုနှိပ်ကြည့်လိုက်တဲ့အခါမှာဘာရလဲဆိုတော့ဒီเนาะဒီမြေခွေးပုံစံမျက်နှာလေးမျက်နှာပေါက်ပုံစံလေးရလာတယ်เนาะအားလုံးအဆင်ပြေရလားအဲ့ဒီကိုလေနည်းနည်းကြားတယ်သူကလေကြားမယ်ထင်ရเนาะအဲ့တော့အဲ့ဒီအမှတ်ပြီးသွားပြီဆိုရင်အဲ့ဒါကြီးကဘာလဲဆိုတော့ကျွန်တော်တို့ face ပေါ့မျက်နာပေါ့နော်မျက်နာကြီးတစ်ခုလုံးကျွန်တော်တို့ဘာနဲ့ဆွဲလိုက်လဲဆိုတော့ draw line နဲ့ဆွဲလိုက်တယ်ပေါ့အဲ့တော့မျက်နာပြီးသွားပြီဆိုရင်ကျွန်တော်ဘာထပ်ဆွဲဖို့လိုအပ်တယ်လဲဆိုတော့ဒီမှာကျွန်တော်တို့နှရက်ပေါ့နော်နှရက်နှရက်တစ်ခုဆွဲမယ်အဲ့တော့နှရက်ဆွဲမယ်ဆိုတော့ဒီနှရက်ဒီဘာပုံလဲဆိုတော့တတိကံပုံတတိကံပုံဖြစ်တဲ့အကြောင်းမလို့အဲ့ဒီတတိကံပုံရဲ့အမှတ်ကိုကျွန်တော်စဉ်းစားမယ်
တကယ်ကခုမှကျွန်တော်တို့ကနော်တောက်သုံးတော့ရှိတဲ့ပြေချောင်းလို့တိချောက်တူဒီအမှတ်သုံးမှတ်ယူရမယ်အဲ့တော့ဒီပထမဆုံးဒီကောင်ရဲ့အမှတ်တွေဘယ်လောက်ဖြစ်မလဲဆိုတော့20နဲ့30နဲ့ကြာမှရှိတယ်ကျွန်တော်တို့သူဒီ issue ရော25ဖြစ်မယ်နော် why when you ကဘယ်လောက်ဖြစ်မလဲဆိုတော့30ဖြစ်မယ်25 30ကတက် point နောက်ထပ်တက် point ကဘာလဲဆိုတော့ဒီအမှတ်တွေဘယ်လောက်ဖြစ်မလဲဆိုတော့ issue ရော20 why when you 40 20 40ဖြစ်လို့တကယ်ကျွန်တော်ဒီ level ပဲကျွန်တော်တို့က20 40ဖြစ်မယ်အဲ့တော့ဒီဘက်တော့ point ကကြာတော့ဘယ်လောက်ဖြစ်မလဲဆိုတော့30နော် issue ရော30ဘောင်ရော40ဖြစ်တဲ့အတွက်ကျွန်တော်တို့ဒီ30ပြီး40ဖြစ်မယ်ဒါတော့ကျွန်တော်တို့ဒီနရက်တစ်ချမ်းအတွက်ပေါ့နောက်တစ်ချမ်းအတွက်ကကျတော့ဗာလဲဒီနေရာအဲ့တော့ဒီနေရာအတွက်ကလည်း30တိုင်းပဲကျွန်တော်ဘလောက်ဖြစ်မလဲဆိုတော့80နဲ့90နဲ့ကြာမှရှိတယ်ကျွန်တော်တို့ကြာပါသူဒီ85နော်ပြီးွားရင်ဒီနေရာကဘယ်နေရာမှာဖြစ်နေလဲဆိုတော့30မှာဖြစ်နေတယ်ကျွန်တော်တို့ဒီတခြားပေါ့30ပဲအဲ့တော့အဲ့ဒီမှာကျွန်တော်တို့နည်းနည်းလေးပို့ဆွဲကြည့်နေဆိုရင်31လောက်ထည့်မယ်ဆိုလေရတယ်ပြဿနာမရှိဘူးเนาะကျွန်တော်တို့မထည့်တော့ဘူးအဲ့တော့ဒီအမှတ်တက်ဒီအမှတ်တက်ဆိုရင်ကျွန်တော်တို့က HMU 80 MU 40 80 40ဒီဘက်ကအမှတ်တက်ဆိုရင် HMU 90 เนาะ MU 40 90 40เนาะအဲ့တော့ဒီနှစ်ခုဒီဘာလဲဆိုတော့ဒီမြွေခွေးပုံစံလေးရဲ့နရွက်တွေဖြစ်တယ်။အဲ့တကြောင်မှကျွန်တော်ဒီဟာကိုဘာလို့ရေးမလဲဆိုတော့ဒီပုံမှာ ER လို့ရေးလိုက်မယ်။နော်ဒီမှာ comment အနေနဲ့ EAR ER လို့ထည့်လိုက်မယ်။ပြီးွားရင်ဒီ code ဒီ code နဲ့မှတ်လေဒီကိုထည့်မယ်။အဲ့တော့ကျွန်တော်တို့နရွက်ပုံစံဆွဲရမှာကဘာနဲ့ဆွဲရမလဲဆိုတော့နော် triangle နဲ့ဆွဲရမှာဖြစ်တယ်တကြောင်မှကျွန်တော်ဒီမှာ graphic window. draw triangle ဆိုပြီးကျွန်တော်ယူလိုက်မယ်။ဒီ वाई ဒီမှာဒါကြီးဒီကုတ်ကြီးတစ်ခုလုံးကိုထည့်မယ်အနောက်အောက်ကဟာလည်းဒီတိုင်းပဲเนาะ triangle နှစ်ခုနဲ့ဆွဲရမှာဖြစ်တဲ့ကြောင့်အောက်ကဟာကိုလည်းကျွန်တော်တို့ triangle ပဲဆွဲမယ်အဲ့တော့ဒီမှာမှကျွန်တော်တို့ဒီ color လေးတွေထပ်ပြီးချင်တယ်ဆိုတော့ frame triangle လေးတွေကိုတုံးပြီးတော့ဖြည့်လို့တော့ရတာပေါ့เนาะကျွန်တော်တော့မဖြည့်တော့ဘူးဒီဟာကို run button နဲ့လေးတဲ့ခါမှာဒီမှာနရက်နှစ်ခုရလာတယ် hello ကြားရလားအားလုံးစင်ပြီလားအထီးဦးလေးခက်လားခက်နေလားhello ရရလားပြီးွားကြပြီလားရကြရလားတွားပြီပြီးွားပြီလားအဲ့တော့ခုကပါလဲဆိုတော့ဒီမှာကျွန်တော်တို့ဒီနှစ်ခေါင်းအတွက်ဆိုရင်သူ့ရဲ့ coordinate map ကိုကျွန်တော်စဉ်းစားမယ်နော်အဲ့တော့ဒီ coordinate map ကဒီနေရာမှာရှိတယ်အဲ့တော့သူဒီ issue ရဘယ်လောက်မှာရှိလဲဆိုတော့50 1m 60 50 60မှာရှိတယ်အဲ့တော့ကျွန်တော်တို့ဒီမှာဗာရေးမလဲဆိုတော့ဒီမှာ50 60အဲ့တော့ဒီကောင်ရဲ့ပုံစံကဗာလဲဆိုတော့ rectangle ပုံစံဖြစ်နေတဲ့အတွက်ကြောင့်သူကိုကျွန်တော်တို့ကနော်ဒီ coordinate map ပြီးွားရင်ဘာနဲ့ထည့်ရအောင်လဲဆိုတော့သူ့ရဲ့ white အလျားကဘယ်လောက်လဲတကွက်ပဲရှိတယ်တကွက်ကိုကျွန်တော်တို့က30ယူတဲ့အတွက်ကျွန်တော်တို့တကွက်မှာအလျားဒီ30ဖြစ်မယ်အနံဒီကျွန်တော်တို့ကဒီဘက်ကတဝက်လောက်ရှိနေတဲ့အတွက်ကျွန်တော်တို့ဒီကြားဝတ်သူဒီအနံဒီ15ဖြစ်ပါမယ်နော်ဒီမှာကတကွက်လေဒီမှာကတဝက်တကွက်နဲ့တဝက်ဖြစ်နေတဲ့ကျွန်တော်တို့ဒီအနံဒီ15ဖြစ်ပါမယ်နော်အဲ့တော့ဒါကဘာလဲနှစ်ခေါင်းအဲ့တော့ဒါကနှစ်ခေါင်းမှာကျတော့ကျွန်တော်တို့က rectangle တစ်ခုတည်းနဲ့ပြီးလာဆိုမပြီးဘူးဘာထပ်ထည့်ရမလဲဆိုဒီနှစ်ခေါင်းအမွှေးလေးတွေထည့်ရမယ်အဲ့တော့ဒီအမွှေးလေးကိုကြာကျွန်တော်ဗာနဲ့ဆွဲမလဲဆိုတော့ draw line နဲ့ဆွဲမယ် draw line နဲ့ဆွဲမယ်ဆိုတော့ဒီချာပေါ့ဒီအမှတ်ကိုကျွန်တော်ယူမယ်ဒီမှတ်ဒီ issue ဘယ်လောက်လဲ50 1 way 80 50 90တော့50 90ကနေပြီးတော့ဒီဘက်တောက်သွားတယ်တပင်ဒီတပင်တည်းဆိုဘယ်လောက်လဲ issue 30 1 way 60 30 60နော်နောက်တစ်ပင်နောက်တစ်ပင်ကတော့ဗာလဲဒီပင်ဒီပင်ဒီကျွန်တော်တို့ဘယ်လောက်ရှိမယ် HMU 30နဲ့မှဟို20နဲ့မှ8နော် YMU အဲ60နဲ့မှ5နော် 28 65ပေါ့ရတယ်ကိစ္စမရှိဘူးဟို50 90ကနေလာတာကိုနော်အဲ့ဒီဘက်ကအမှတ်ကလည်း50 90ဆိုတော့အားလုံးသိပြီးသွားပြီလေအဲ့တော့တတပင်ပေါ့နော်ဒီအပင်တည်းဆိုဒီဒီဘက်ကနေစမယ်ဆို50 90ကနေပဲစမယ်နော်ဒီမှာဒါ50 90ပဲလေအဲ့တော့ဒီနေရာဆိုရင်ကျွန်တော်တို့ဘယ်လောက်ဖြစ်မလဲဆိုတော့20နဲ့မှ8ပဲဖြစ်မယ်
เนาะ20 number 8ပဲဖြစ်မယ်ဒါပေမဲ့ YMU ကတော့နည်းနည်းกว่าပါတယ်သူဒီ98 80နဲ့ကြာတော့မရှိလို့ကျွန်တော်85ပြောပါမယ်28 85ပြောပါမယ်နောက်တော့စင်းဒီပိုင်းပြီးွားကြီးဟိုဘက်ပိုင်းအတွက်ကကြတော့ဒီမှာသူဒီ B ကနေစမယ်ဒီအမှတ်ကဘယ်လောက်လဲဆိုတော့60เนาะ HMU 60 YMU 80 60 90ဘယ်လိုဖြစ်လဲရဲဝင်လေပို့ပြီးွားကြီးဆရာပို့ပြီးွားကြီးလားဒီပို့အကုန်လုံးပြီးွားကြီးလားဟုတ်โอเคโอเค60 90ပြီးွားကြီးဆိုဒီနေမှာဒီအမှတ်ဒီအမှတ်ကကြာဘယ်လောက်ဖြစ်မလဲဆိုတော့ HMU 80 YMU 60 80 60เนาะအဲ့တော့နောက်ထပ်တစ်ခုကလည်းလို့ပဲကျွန်တော်ဘယ်ကနေစမ်းလဲဆိုတော့60 90ကနေပဲစမ်းအာဒီကောင်အတွက်ဒီကောင်လက်ဆိုရင်ဘယ်လောက်ဖြစ်မလဲအဲသူဒီ80နဲ့90နဲ့ကြာမှာရှိတဲ့အတွက်ကျွန်တော်တို့ပြီးပြချပေါ့ကျွန်တော်တို့ကဟိုပါပေါ့82လောက်ယူလို့ရတယ်နော်အဲ့တော့ကျွန်တော်82လောက်ယူမယ်85လောက်မယူချင်ဘူး82 83လောက်ယူလို့ရတယ်အဲ့တော့ကျွန်တော်ကတော့83လောက်ယူလိုက်မယ်အဲ့တော့သူဒီ HMU 83မှာရှိတယ် YMU ဘယ်လောက်မှာရှိမလဲဆိုတော့60နဲ့90နဲ့ကြာတဲ့မှာဖြစ်တဲ့အတွက်ကျွန်တော်သူ့ကိုကျွန်တော်တို့ကအဲ65လောက်ပေးလိုက်မယ်နော်အဲ့တော့ဒီမှာကျွန်တော်တို့က65ဒါဆိုရင်ကျွန်တော်2ပင်ပြီးွားပြီနောက်2ပင်နောက်2ပင်ကိုလည်းကျွန်တော်ဗာနဲ့ရေးမလဲဆိုတော့60 90ဆိုတဲ့အမှတ်မှာပဲရှိမယ်အဲ့တော့ဒီနေရာပေါ့နော်ဒီ2ပင်အဲ့တော့ဒီပင်အတွက်ဆိုရင်သူဒီ HMU 80နဲ့90နဲ့ကြာမှာရှိတဲ့ကြာမှာသူဒီ85နော် YMU ကလည်းအဲ့ကျွန်တော်တို့ဘယ်မှာရှိလဲဆိုတော့နော်ဒီမှာ90နဲ့80နဲ့ကြာမှာရှိတဲ့ကြာမှာ85ဖြစ်မယ်သူဒီနောက်ဆုံးတစ်ခုအဲ့တော့ဒီကောင်တက်ဆိုရင်တော့ကျွန်တော်တို့က HMU နော်ဒီမှာကျွန်တော်တို့က60 90ကနေပြန်စမယ်။ဘာဖြစ်လို့ဒီ image ကိုနေက60 90လေ။အဲ့တော့ဒီ image ကဘာလောက်လဲဆိုတော့ကျွန်တော်တို့ကတွားကြည့်လိုက်တော့ HMU 80 YMU 80 80 80ဖြစ်နေတယ်။အဲ့တော့ကျွန်တော်တို့ဒီမှာ 80.80 လို့ပဲထည့်လိုက်မယ်။ဒါဆိုရင်ကျွန်တော်တို့ဒီမှာအကုန်လုံးပြီးွားပြီ။ပြီးွားပြီဆိုရင်လက်တွေ့ဆန်းကြည့်မယ်ဒီဟာကို။နော်ဒီကုတ်ထည့်ကိုကျွန်တော်ထည့်မယ်။အဲ့ဒီကကျွန်တော်တို့ဆွဲပါကနှာခေါင်းပုံစံဆွဲပါဖြစ်တဲ့အကြောင်းလို့ note ဆိုပြီးတော့ comment ရေးမယ်။ပြီးွားရင်ကျွန်တော်တို့ပထမဆုံးဆွဲပါကဘာနဲ့ဆွဲမလဲဆိုတော့ graph window dot နော် rectangle နဲ့ဆွဲမယ်။ dot rectangle နဲ့ဆွဲပါဖြစ်တဲ့အကြောင်းဒီအမှတ်တွေကိုကျွန်တော်တို့ rectangle နဲ့ဆွဲထည့်လိုက်တယ်။ပြီးွားတဲ့ခါမှာမှဒီအောက်ကဟာတွေကိုလို့ကျွန်တော်မနဲ့ဆွဲမလဲဆိုတော့ draw line နဲ့ဆွဲမယ်။ဒေါ်လိုင်းနဲ့ဆွဲမယ်ဆွဲမယ်ဆိုတော့ကျွန်တော်ဒီမှာခွင်းလေးခက်လိုက်တယ်ဒီမှာနောက်တပင်ဆွဲတင်လိုက်တယ်ဒီမှာတစ်ခုပြီးွားပြီပြီးွားပြီဆိုရင်ထုံးစံအတိုင်းချန်တဲ့ဟာတွေကိုလည်းဘာနဲ့ဆွဲမလဲဆိုတော့ဒေါ်လိုင်းနဲ့ဆွဲမှဖြစ်တဲ့အကြောင်းကိုကျွန်တော်တို့ချန်တဲ့ဟာတွေကိုလည်းထပ်ပြီးမယ်နော်နောက်ထပ်တစ်ခုကိုလည်းကျွန်တော်ဒီတိုင်းပဲထပ်ပြီးမယ်နော်နောက်ထပ်တစ်ခုလည်းကျွန်တော်ဒီတိုင်းပဲမလုပ်မလဲဆိုတော့ထပ်ဖြစ်မယ်နောက်ထပ်တစ်ခုလည်းထပ်ပြီးတော့ဖြည့်သွားမယ်ဟုတ်ပြီနော်အော်အဲ့ဒါကိုကျွန်တော် run ကြည့်လိုက်မယ်ဆိုရင်ဘာရလဲဆိုတော့ဒီမှာ29မှာ error တက်နေတယ်နော်ဘာဖြစ်လို့ error တက်လဲဆိုတော့ဒီမှာကျွန်တော် comma ချန်ခဲ့လို့ဟုတ်ပြီကျွန်တော်ဒီမှာ run ကိုထပ်နေမယ်အဲဒါစင်ဒီမှာနှာခေါင်းပုံစံလေးရလာတယ်နော်အားလုံးရကြမယ်ထင်တယ်နော်နှာခေါင်းပုံစံလေးရလာတယ်ဆိုပေမဲ့ဘာဖြစ်နေလဲဆိုတော့တပင်ချန်ခဲ့နေတယ်ဆရာသားဆိုပြီးပါ යි okay okay ဆိုပြီးပါရင်စင်ပဲလက်ပေါ်တင်နားလို့ရပြီနော်အော်နောက်တပင်ကဘာလဲဆိုတော့ဒီမှာ28ဒီပင်အတွက်ဆိုရင်နောက်ဆုံးတပင်တည်းဆိုရင်ဘယ်လောက်လဲကျွန်တော်ချန်ခဲ့တဲ့ပင်ကနောက်ဆုံးတပင်ဖြစ်မယ်နော်ဟုတ်တယ်နော်ဒီချာပေါ့နောက်ဆုံးတပင်ဖြစ်မယ်အဲ့တော့နောက်ဆုံးတပင်ကဘယ်လောက်လဲဆိုတော့ဒီဟာဒီ HMU 30 YMU 80 30 80 50 90ကနေပြီးတော့30 80ထိဟုတ်ပြီနော်
เนาะอะแล้วอะเรา run ไล่ได้คําว่าเราที่มาเราซิมพี่ว่าอีบาแท้หลูดีเลยสิรอเมลงเนาะเมลงนี่ไว้จําพี่เราว่าที่เมลงนี่ไว้จําพี่เมลงนี่เป็ดเสร็จไว้จําพี่บ่อะแล้วเมลงกูจ่าတော့ကျွန်တော်ဆုံးမဆွဲမယ်ဒီပါဇက်ကိုယင်ဆွဲမယ်ဒီပါဇက်ကကျတော့ဒီအလဲမှာရှိနေရယ်လीအဒီလဲမှာရှိတဲ့ကျွန်တော်သူ့ရဲ့ h coordinate မှတ်သည်ဘလောက်လဲပေါ့တေချာလာကျွန်တော်တို့ကเนาะဘာဖြစ်လို့ဘာနဲ့ဆွဲရမလဲဆိုတော့သူဒီရက်တန်ဂန်နဲ့ဆွဲလို့မရဘူး draw line နဲ့ပဲဆွဲမှရမှာလीအဲ့တော့ဒီမှာကျွန်တော်တို့ကြည့်မယ်ဒီမှတ်သည်အလဲတဲ့မှာရှိတယ်40နဲ့50နဲ့ဂျာမှာရှိတယ်ကျွန်တော်တို့ဂျာဘောသူဒီ45 h ဝင်ယူ45အဲ့ y ဝင်ယူကဒီမှာရှိတဲ့ကျွန်တော်ဒီရနဲ့ strand နဲ့ဒီဘလောက်လဲ80 45.80 ကတက်မှတ်အဲ့တော့ဒီအမှတ်ကဘယ်လောက်လဲဆိုတော့ဒီအမှတ်ဒီ60နဲ့90နဲ့ကြာမှာရှိတယ်ကျွန်တော်လို့သူဒီဒီကြာပေါက်65နော်အဲသူရဲ့ y ဝင်ယူဒီဘယ်လောက်လဲဆိုတော့80နဲ့တန်းနေရတဲ့ကျွန်တော်သူဒီဒီကြာပေါက်80နော်ဟုတ်ပြီအဲ့တော့ဒါတချောင်းပြီးသွားပြီနော်တချောင်းကကျတော့ဘယ်လဲဆိုတော့ဒီအောက်ကကျောင်းအောက်ကကျောင်းဆိုရင်ကျွန်တော်တို့က50နော် HU 50 YU 90 90နော်လေဆွဲတဲ့ဟာတော့ငါနဲ့သွားတူရေနော်အဲ့တော့ဒီဒီဟာလည်းဒီတိုင်းပဲ HU ဘယ်လောက်လဲဆိုတော့ HU 60 YU 90 60 90တော့နှစ်ခုပြီးပါပြီနော်ဒီဘက်ကျွန်တော်တို့ဒီလိုအဆောင်လေးပေါ့မြင်းဆောင်လေးတွေ့ဆိုရင်ဒီကောင်အမှတ်ဒီ45နော်40နဲ့50နဲ့မှာကြာမှာရှိရတဲ့ကြာမှာ45 80ဒီအမှတ်ဒီအဲဘလောက်လဲဆိုတော့ကျွန်တော်တို့က50 90နော်အဲ့တော့ဒီမှာကျွန်တော်တို့ဒီလိုမျိုးဒီနှစ်ခုနဲ့ဒီနှစ်ခုနဲ့တစ်ခါပြန်တွဲလိုက်မယ်ဒီနှစ်ခုနဲ့ဒီနှစ်ခုနဲ့တစ်ခါပြန်တွဲလိုက်မယ်ဒါဆိုရင်ကျွန်တော်အဆင်ပြေပြီနော်ဒီဟာသွားမကြည့်လေရတယ်အဲ့တော့ဒီမှာ45 80နဲ့50 90နဲ့ကတစ်ခါတွဲလိုက်မယ်နော်နောက်တစ်ခုကပဲလဲဆိုတော့65 80နဲ့69 90နဲ့ကတစ်ခါတွဲမယ်65 80 60 90ဟုတ်ပြီနော်အဲ့တော့အဲ့မှာပါဇက်နဲ့ပတ်သက်တဲ့ဟာပြီးသွားပြီတော့အဲ့ပါဇက်နဲ့ပတ်သက်တဲ့ဟာပြီးသွားပြီဆိုတော့ကျွန်တော်ဒီမှာဘာထည့်မလဲဆိုတော့ mouth ဆိုပြီးတော့ကျွန်တော်ထည့်မယ်နော်ဒီမှာ comment ရေးလိုက်မယ် mouthအဲ့တော့ဒီဟာလေးအကုန်လုံးဗာနဲ့ဆွေးမလဲဆိုတော့ draw line လေးဆက်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကအဲ graphic window တော့ draw line ဆိုပြီးကျွန်တော်တို့ဒီမှာခွင်းစလေးနဲ့ထည့်လိုက်ဟုတ်ပြီနော်ထည့်ပြီးရင်ကျွန်တော်ဒီမှာဒီ graphic window တော့ draw line ဆိုတဲ့ဒီကောင်လေးကိုပဲထပ်ပြီးတော့ထပ်ထည့်မယ်နော်ဒီနောက်ဆုံးကိုလိုချင်တဲ့ပုံရလာအောင်အထိနော်အဆင်ဒီမှာကျွန်တော်တို့က rank ကိုနေတဲ့အခါမှာဒီမှာပါဇက်ပုံလေးရလာပြီနော်အဲ့တော့နောက်ဆုံးတစ်ခုအနေနဲ့ဘာပဲကျန်တော့လဲဆိုတော့မျက်လုံးပုံလေးပဲကျန်တော့တယ်ကျန်တဲ့သူတွေရောရရလားအဆင်ပြေလားဟယ်လိုဟယ်လိုအဆင်ပြေလားရှိကြသေးရလားဘယ်ရက်ကုန်ရပြီလဲဟုတ်ပြေပါရဲ့ဆယ်เนาะအဲ့တော့ကျွန်တော်နောက်ဆုံးတစ်ခုကပါလဲဆိုတော့ဒီမျက်လုံးပုတ်လေးပဲကျန်ပြီကျွန်တော်ပါဆိုရင်เนาะအဲ့တော့မျက်လုံးပုတ်လေးပဲကျန်ပြီဆိုတော့မျက်လုံးပုတ်ကဘာနဲ့ဆွဲရမလဲဆိုတော့ rectangle နဲ့ဆွဲရမှာနော် rectangle နဲ့ဆွဲရမှာဖြစ်တဲ့အကြောင်းကျွန်တော်တို့ကဆွဲမယ်အဲ့တော့ဒီ rectangle အတွက်ဆိုရင်နော်ဒီ rectangle ဆိုရင်သူ့ရဲ့တည်နေရာတွေဘယ်လောက်မှရှိလဲဆိုတော့ HU 20အဲ YU 50 20နဲ့50မှာရှိတယ်အဲ့တော့ပထမ 20.50 လို့ကျွန်တော်တို့ယူလိုက်မယ်အဲ့ပြီးသွားရင်သူ့ရဲ့နော်အလျားကတစ်ခွက်ပဲရှိရတဲ့ကျွန်တော်တို့သိချောက်ပေါ့သူဒီကျွန်တော်တို့အလျား Y ကို30 height ကိုအနံကလည်းဘယ်လောက်ပဲရှိတစ်ခွက်ပဲရှိရတဲ့ကျွန်တော်တို့သူ့ကိုကျွန်တော်တို့က height ကိုလည်း30ပဲယူလိုက်မယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကကြတော့ဗလဲဆိုတော့ဒီမျက်လုံးထဲမှာမရှိတယ်ဆိုကျွန်တော်တို့မျက်ဆန်လေးရှိတယ်အဲ့တော့ဒီမျက်ဆန်လေးလည်းဘာနဲ့ဆွဲထားလဲဆိုတော့ rectangle နဲ့ပဲဆွဲထားတယ်အဲ့တော့ကျွန်တော်တို့သူ့ကိုလည်း rectangle နဲ့ဆွဲမယ်ဆွဲမယ်ဆိုတော့သူ့ရဲ့တည်နေရာကျွန်တော်တို့ခန့်မှန်းကြည့်မယ်သ
ูดี20เนี่ย3เดือนเนี่ยจ่าได้มาสิดิ20เนี่ย5รอบไม่ปิดอะแล้วตีชาบาตู้ก็เรา23รอบไปไล่มั้ยเนาะเออ23รอบไปไล่มั้ย23 why when you ก็เลยเราบล็อกไปมั้ยเลยสิรอตูดี50เนี่ย60เนี่ยจ่ามาสิแต่ว่าตู้ก็เลยเรา50เนี่ยมา3เนาะ53รอบไปไล่มั้ย23 53လို့ကျွန်တော်ပြလိုက်မယ်เนาะအဲပြီးွားရင်ဒီကောင်ရဲ့ဒီအထဲကမျက်စံလေးရဲ့ကျွန်တော်တို့ကဒီဟိုဟာကိုလေဘယ်လိုပြောမလဲဒီအထဲကဟာရဲ့အလျားနဲ့နံနဲ့ကိုကျွန်တော်ဘယ်လောက်ပြင်ကောင်းမလဲပေါ့เนาะကျွန်တော်ကတော့5ပဲပြလိုက်မယ်အလျား5နံ5လို့ပြလိုက်မယ်အဲ့တော့ဒီဟာကိုအရင်ကျွန်တော်တို့စမ်းကြည့်မယ်เนาะဒါအဆင်ပြေလားပေါ့အဆင်ပြေတယ်ဆိုဟိုဘက်ကိုလည်းကျွန်တော်ဒီတိုင်းဆက်ပြီးတော့ပြမယ်လေအဲ့တော့အဆင်ပြေလားစမ်းကြည့်တဲ့အခါမှာကျွန်တော်ဒီမှာဘာနဲ့ရည်မလဲဆိုတော့သူဒီ rectangle ဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ graphic window dot rectangle လို့ကျွန်တော်ယူလိုက်မယ်။အဲပြီးတဲ့အခါမှာဒီတံပိုးကိုထည့်မယ်။နော်အပေါ်ကဟာတော့တီချာပေါက်ကျွန်တော်အဆင်ပြေးလိမ့်မယ်။အောက်ကဟာကိုပဲကျွန်တော်တို့ကညှိရမှာနော်။အဲ့တော့ graphic window dot rectangle နဲ့ပဲကျွန်တော်ယူမယ်။ပြီးရင်ဒီအောက်ကဟာကိုလည်းပြန်ထည့်လိုက်မယ်။အဲ့တော့ run ကြည့်လိုက်တဲ့အခါမှာဘယ်လိုပုံစံဖြစ်နေလဲဆိုတော့ဒီမှာဒီလိုပုံစံဖြစ်နေတယ်เนาะအဲ့တော့အဲ့လိုဆိုရင်လည်းကျွန်တော်တို့ကဒီမဆိုးဘူးလို့ပြောလို့ရတယ်ဒါမှမဟုတ်ကျွန်တော်ကနည်းနည်းလေး short ချင်နေတယ်ဆိုရင်ဒီမှာ5 5လို့မပြီးပဲねအဲ3 3လောက်ပဲပြီးเนาะဒီမှာကျွန်တော်တို့က student ပုံလေးလို့ရတဲ့ကျွန်တော်3 3လောက်ပြီးလိုက်မယ်အားစင်ကျွန်တော်တို့ဒီမှာ run ကြည့်လိုက်တဲ့အခါမှာ3 3လောက်ဆိုတာအနေတော်ပဲဟုတ်ပြီအဲ့တော့ဒီမျက်လုံးသလုံးပြီးသွားပြီဆိုရင်နောက်ထပ်ကျွန်တော်မျက်လုံးသလုံးအော်ဒီမှာကျွန်တော်ဘာမှတ်လိုက်မယ်ဆိုတော့5 5မပြီးပဲねတလေးလောက်ပြီးလိုက်မယ်ဟုတ်ပြီเนาะအဲ့တော့နောက်ထပ်ကျွန်တော်တို့မျက်လုံးတုံးတုံးပြည့်ဆိုရင်ဒီမှာဒီနေရာသူ့ကိုကျွန်တော်တို့ကသူ့ရဲ့နေရာဒီ h mu 80 y mu 50 80 50မှာပြီးမယ်ဟုတ်ပြီเนาะအဲ့တော့နောက်ထပ်တစ်ခုတက်ဆိုရင်ဒီခြားဘောသူဒီ80 50မှာရှိမယ်အဲ့သူ့ရဲ့ရွယ်စားကလည်းကျွန်တော်တို့ကထုံးစံတိုင်းတကွက်ပဲရှိတဲ့အကြောင်းမို့လို့လေယာ30အနံ30နော်အဲ့တော့နောက်ထပ်ဒီတိတိလေးအတွက်ကကြတော့သူဒီ h mu 80နဲ့မှ3နော်ကျွန်တော်တို့80ကြော်ကြော်လေးမှရှိတယ်80နဲ့90နဲ့ချာမှရှိတယ်ဒါကြောင့်သူဒီ80နဲ့မှ3နော်အဲ့တော့ y mu ကိုလည်းကျွန်တော်တို့က50နဲ့60နဲ့ချာမှရှိတယ်ဒါကြောင့်မို့ကျွန်တော်50နဲ့မှ3ကိုပဲယူလိုက်မယ်နော်အပေါ်ကဟာနဲ့သွားတူအောင်နော်83 53ပြီးတဲ့ခါမှမှကျွန်တော်တို့သူ့ရဲ့ရွယ်စားကို33ယူမယ်ဒါဆိုရင်အဲရလာပြီရတဲ့ခါဒီကောင်ဒီကုတ်ကြီးကိုကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဒီကုတ်ထဲကိုပြန်ပြောင်းထည့်မယ်။ဟောပြန်ပြောင်းထည့်တဲ့ခါမှာကျွန်တော်တို့ကကိုရီတင်းမှတ်ပဲရသေးတယ်ကျွန်တော်တို့မှာ။နော်တကယ်ဆွဲရမှာကဘာနဲ့ဆွဲရမလဲဆိုတော့ဟာ rectangle ဒေါ် rectangle လေးဆွဲရမှာ။အဲ့တော့ဒီမှာကျွန်တော်တို့ကဒေါ် rectangle လို့ပြောင်းပြီးတော့ကြီးထည့်ပေးလိုက်မယ်။အဲ့တော့ဒေါ် rectangle ထဲကိုဒီမှတ်လေးတွေကြောက်သွားတဲ့ခါမှာကျွန်တော်တို့နောက်ဆုံးမှာကျွန်တော်တို့လိုချင်တဲ့ဒီမြေဝေးပုံစံမျက်နှာလေးရလာတာပေါ့ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော် run ကိုနှိပ်လိုက်တော့နောက်ဆုံးမှာကျွန်တော်တို့လိုချင်တဲ့ဒီမှာမြေဝေးပုံစံမျက်နှာလေးရလာရယ်နော်ရနိုင်မလားရရဲ့လားအဲ့တော့ဒီ coordinate map လေးဒီကိုကျွန်တော် Viber မှာပို့ပေးထားလိုက်မယ်နော်Hello ရှိကြသေးရဲ့လား Hello ရကြလားရကြ Okay เนาะအဲ့တော့ဒီ coordinate map လေးတွေကိုပေးထားတယ်အဲ့တော့အဲ့ဒီ map လေးတွေကိုပုံဒီလိုက်ပြီးတော့ဆွဲလိုက်ရအောင်เนาะဆွဲပြီးွားရင်ပက်လက်ပေါ်မှာတင်ပေးအောင်เนาะရမယ်เนาะတင်ပေးမယ်မို့လားတော့နေပြပြခင်လည်းပြီးသွားပြီเนาะအဲ့တော့ကျွန်တော်တို့ဒီနေ့ဒီမှာပဲနားလိုက်မယ်เนาะတင်ပေးထားရကြเนาะဆွဲပြီးသွားရင်စုဝင်ရင်လည်းပြီးသွားပြီโอเคဆရာဘိုင်ဘိုင်ဆရာကျေးဇူးတင်ပါတယ်ဆရာဘိုင်ဘိုင်